လာပါရှင်ဒီနေ့ရဲ့ TikTok အစီအစဉ်လေးကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့ဆွေးနွေးပေးသွားမယ့်ခေါင်းစဉ်ကတော့ Our Role in Building an Environment that Welcomes Everyone ပဲဖြစ်ပါတယ်ကျမကတော့ဒီအစီအစဉ်လေးမှာ moderator လုပ်မယ်မတ်မပြေဆုံး AG ပဲဖြစ်ပါတယ်ဒီ private ကဆိုလို့ရှိရင်ပေါ့နော်ဒါ LGBTQ+ community ကလူတွေအတွက်ပေါ့နော်ဒါသူတို့ရဲ့ယက်တီမှုကိုဒီရရဝယက်တီမှုပေါ့နော်ဒါဂုဏ်ပြုရလာဖြစ်ပါတယ်ပြီးတော့ဒီလိုမျိုးဂုဏ်ပြုခြင်းကနေပြီးတော့ကျမတို့ရတဲ့သင်ခန်းစာပါလဲဆိုတော့ဒါလူတိုင်းကိုပေါ့နော်ဒီတန်းတူညီမျှလေးစားဖို့နဲ့ဒါလက်ခံပေးဖို့ပဲဖြစ်ပါတယ်ပြီးတော့ဒီကျမတို့ကပေါ့နော်ဒီ LGBTQ+ ဒီ community နဲ့ gender equality ကိုပို့ပြီးတော့ဆက်လက်ပြီးပံ့ပိုးပေးသွားဖို့ကဒါကျမတို့ရဲ့တာဝန်ပဲဖြစ်ပါတယ်ပေါ့နော်ပြီးတော့ဒီနေ့ခေါင်းစဉ်လေးကလည်းဒီ Our Role in Environment that Welcomes Everyone ဆိုတဲ့အတိုင်းပဲဒါဒီလူတိုင်းကိုပေါ့နော်လက်ခံပေးတဲ့ဒီပတ်ဝန်းကျင်တစ်ခုဖြစ်လာအောင်ပေါ့နော်ကျမတို့ဘက်ကနေပြီးတော့ဘယ်လိုမျိုးရှုထောင့်နေရနေပြီးတော့ပါဝင်ပေးလို့ရမလဲပေါ့နော်ပြီးတော့ဘယ်လိုအခန်းကဏ္ဍကနေပြီးတော့လဲ support ပေးနိုင်မလဲဆိုတာကိုဒါလေးလေးနဲ့ဆွေးနွေးသွားမှာပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်ဒီအခုရောက်ရှိလာတဲ့ဒီ panelist တွေကိုဒါတစ်ချက်လောက်အမတို့ကိုယ့်ကိုမိတ်ဆက်ပေးလို့ရမလားရှင်ဟုတ်ကဲ့အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ Nick ဖြစ်ပါတယ်ကျွန်တော်က KBZP Market ပါခင်ဗျမင်္ဂလာပါအလိနာပါ Marketing Communication ရပါရှင်ဟုတ်မင်္ဂလာပါရှင်စုလင်းကုန်ပါ Rini လို့လည်းခေါ်လို့ရပါတယ် KBZP Official Account Check ကပါရှင်မင်္ဂလာပါရှင်ဒီမှာတော့မင်းရမှုဆိုတော့ Landing Development ပါရှင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒီ TikTok လေးอ่ะဆိုလို့ရှိရင်ပေါ့နော်ဒါဒီကျင်းပလာတာဒါ3နှစ်မြောက်ပေါ့နော်ဒါအရင်နှစ်တွေတော့ဆိုလို့ရှိရင်ဒါ Matt Alina နဲ့ဒီကို Nick ကပေါ့နော်ဒါအရင်နှစ်တွေတော့ကလည်းသူ panelist အနေနဲ့ဒါပါဝင်ခဲ့တယ်ပေါ့နော်ဒါဆိုလို့ရှိရင်ဒီအရင်နှစ်တွေတော့ကဒီပြောသွားခဲ့တဲ့ခေါင်းစဉ်တွေကိုဒီ Matt Alina အနေနဲ့ပြန်ပြီး recap လုပ်ပြီးလို့ရမလားရှင်ဟုတ်ကဲ့ကျေးဇူးပါမင်္ဂလာပါဒါဒီ private TikTok ကိုလုပ်လာဆိုလို့ရှိရင်ဒီနှစ်ဆိုလို့ရှိရင်3နှစ်မြောက်သွားပြီပေါ့နော်ဆိုတော့ဒီ TikTok private TikTok ကနေစပြီးတော့လည်းကိုယ်တခြားသော fraud နဲ့ပတ်သက်တဲ့ awareness နဲ့ပတ်သက်တဲ့ TikTok တွေလည်းလုပ်လာခဲ့တယ်ပေါ့လေဆိုတော့ပထမဦးဆုံး TikTok ကိုစတင်ခဲ့တဲ့ private မှာဆိုလို့ရှိရင် Nick တို့ကိုယ်တခြားညီကောင်မောင်နှမတွေလောက်တော့ကိုင်ဘတ်တွေနဲ့အတူတူပေါ့နော်ဆိုကြည်အကြောင်းကိုစပြီးတော့မှပြောခဲ့ကြရပေါ့ဆိုကြည်ရဲ့နောက်ပြီးတော့ stereotyping အကြောင်းပေါ့နော်ဒီပတ်ဝန်းကျင် society ကနေပြီးတော့မှဘယ်လိုမျိုးပုံတင်ကားကြတတ်မှတ်မှုတွေကိုလောက်တတ်ကြလဲဆိုတဲ့အကြောင်းတွေပြောခဲ့ကြတယ်ပြီးတော့ second year မှာဆိုလို့ရှိရင်ဆိုကြည်အကြောင်းနားလည်ပြီးသွားတဲ့အခါမှာဒီ LGBTQ+ ဒီလောက်ပေါက်ကိုင်ဘတ်တွေကိုယ့်ရဲ့တငယ်ချင်းမိတ်ဆွေမိသားစုဝင်တွေကိုဘယ်လိုမျိုး support ပေးရမယ်ဘယ်လိုမျိုးအလိုက်တယောက်အနေနဲ့ပေါ့နော်ထောက်ကူညီပေးနိုင်လဲ welcome လုပ်ပေးနိုင်လဲဆိုတဲ့အကြောင်းလေးတွေကိုလည်းပြောခဲ့ကြရပေါ့လေဆိုတော့ဒီနှစ်မှာဆက်ပြီးတော့မှပြန်နောက်တစ်ခေါက်ပေါ့နော်တတိယကြိမ်မြောက် private talk ကိုမပြောခင်မှာအရင်နှစ်တွေကပြောခဲ့တဲ့ဟာလေးတွေကိုပြန်ပြီးတော့မှ recap လုပ်ပေးချင်ပါတယ်ဒီဆိုကြည်အကြောင်းဆိုတာကလည်းထပ်ခါတော့ပြောပြနေရမယ့်အကြောင်းပေါ့နော်ဘာလို့လဲဆိုတော့လူတိုင်းဒီဟာကိုသဘောပေါက်နားလဲတော့မှနောက်ထပ်အဆင့်တွေဖြစ်တဲ့ဒီကိုယ့်ရဲ့ကိုနားလဲဖို့နောက်ပြီးတော့လို့ရှိရင်ကိုယ့်ရဲ့ပတ်ဝန်းကျင်ကလောက်ဖောက်ကိုင်ဘတ်တွေမိသားစုဝင်တငယ်ချင်းမိတ်ဆွေတွေကိုသူတို့ရဲ့ဖြစ်တည်မှုတွေကိုနားလဲပြီးတော့welcome ဖြစ်တဲ့ environment တစ်ခုကောင်းမွန်တဲ့ environment တစ်ခုကိုတိစောက်ပေးနိုင်ဖို့ဆိုတာဒီစုံကြည်ကတော့လုံးဝအခြေခံကြတဲ့အချက်ပေါ့နော်ဒါမြန်မာပြည်မှာဆိုလို့ရှိရင်ကgender အကြောင်းတို့ sex education အကြောင်းတို့တွေကတိတ်ပြီးတော့မှကြက်ပြင်းမိသားစုတွေရောအကြောင်းတွေမှာရောပြောလို့မရှိကြဘူးပေါ့နော်ဆိုတော့အခုမှဒါတွေကိုနည်းနည်းကြက်ပြင်းပြောလာကြတာပေါ့လေဆိုတော့ဒါကဒီဆိုကြည်တို့ gender အကြောင်းတို့ဆိုတဲ့ဟာတွေကစပြီးတော့မှဆယ်ကျော်တက်ဝင်လာပြီးလူအရွယ်ရောက်လာပြီးဆိုလို့ရင်ဒါတွေကအခြေခံအားဖြင့်ကိုတည်ထားတဲ့အကြောင်းအရာတွေလည်းဖြစ်တယ်ပေါ့နော်ဆိုကြည်ဆိုတာကအခုဒါ private မှာပြောလို့ LGBT နဲ့ပဲဆိုင်တဲ့အကြောင်းအရာတခုတော့မဟုတ်ဘူးပေါ့နော်အားလုံးလူတိုင်းမှာနဲ့သက်ဆိုင်တယ်လူတိုင်းကကိုယ့်ရဲ့ဆိုကြည်ကိုနားလည်ဖို့လိုတယ်ပေါ့နော်နားလည်တော့မှကိုကိုနားလည်မယ်တခြားလူတွေကိုလည်းနားလည်မယ်ပေါ့နော်ဆိုကြည်ဆိုတာတော့ SOGIE sexual orientation gender identity and gender expression ပေါ့နော်ဆိုတော့ sexual orientation အကြောင်းကတော့နောက်ဆုံးမှပြောမယ်ပေါ့နော်ပထမဆုံးအနေနဲ့ gender identity နဲ့ gender expression ပေါ့လေဆိုတော့ gender identity ဆိုတာဒီလူတိုင်းမှာကစပြီးတော့မှမွေးလာပြီဆိုလို့ရှိရင် biologically အရာဒီ medical terms အရာသတ်မှတ်လိုက်တဲ့ gender assign at birth ဆိုတာရှိရပါတော့ဆိုတော့မွေးလာပြီဆိုလို့ရှိရင်ဒီမွေးလာတဲ့ကလေးကအမျိုးသားလားအမျိုးသမီးလားဆိုတဲ့ဟာမျိုးဒါသူ့ရဲ့ခန္ဓာကိုယ်တည်ဆောက်မှုဖြစ်တဲ့ခန္ဓာကိုယ်တည်ဆောက်မှုပေါ်မှာမူတည်ပြီးတော့မှသတ်မှတ်လိုက်တဲ့ gender တစ်ခုရှိမှာပေါ့လေအဲ့ဒီကနေပြီးတော့မှဒီလူဖြစ်လာပြီဆိုလို့ရှိရင်သူ့ရဲ့အသိစိတ်အရာပေါ့လေသူကိုယ်သူ gender identity က
ယောက်ျားလေးလို့ခံယူတတ်မှတ်သလား main ကလေးလို့ခံယူတတ်မှတ်သလားဒါကကိုဘယ်လိုမျိုးခံယူတတ်မှတ်တယ်လဲဆိုတော့ identity ပေါ့လေဆိုတော့အမျိုးသားအနေနဲ့မွေးလာတယ်မွေးလာပြီးတဲ့အခါမှာသူကိုယ်သူအမျိုးသားအနေနဲ့ခံယူတတ်မှတ်ခြင်းလဲတတ်မှတ်မယ်မဟုတ်ဘဲနဲ့အမျိုးသမီးလို့သူကိုယ်သူခံစားရတယ်ခံယူတတ်မှတ်ခြင်းလဲတတ်မှတ်လိုက်မယ်အမျိုးသမီးအနေနဲ့မွေးလာတဲ့သူဟာလည်းအမျိုးသမီးအနေနဲ့ခံယူတတ်မှတ်ကောင်တတ်မှတ်လိုက်မယ်မဟုတ်ဘဲနဲ့အမျိုးသားအနေနဲ့ကိုယ်ကိုခံယူတတ်မှတ်တာလည်းဖြစ်နိုင်တယ်ပေါ့နော်ဆိုတော့ဒီဟာကလူမှုဝန်ကျင်မှာဆိုလို့ရှိရင်အများစုကတော့straight forward ဖြစ်တယ်အမျိုးသားအနေနဲ့မွေးလာလို့အမျိုးသမီးအနေနဲ့ အမျိုးသားအနေနဲ့မွေးပြီးတော့အမျိုးသားအနေနဲ့ကိုတတ်မှတ်တယ်အမျိုးသမီးအနေနဲ့မွေးရဲဆိုအမျိုးသမီးအနေနဲ့တတ်မှတ်တယ်ဆိုတဲ့ဟာမျိုးပြီးတော့ဒါကလည်းမနဲ့ဆိုင်လဲဆိုတော့မွေးလာတဲ့အခါမှာဒီပတ်ဝန်းကျင်လူမှုအတိုင်းဝိုင်းကနေပြီးတော့မှအမျိုးသားအနေနဲ့မွေးလာတယ်ဆိုလို့ရှိရင်အမျိုးသားတစ်ယောက်လိုမျိုးပြုစုပြောထားမယ်အမျိုးသမီးအနေနဲ့မွေးရဲဆိုအမျိုးသမီးအနေနဲ့ပြုစုပြောထားမယ်ပေါ့နော်အဲ့ဒီပေါ်ဒီမှာလည်းမူတည်ရပါလိမ့်တကယ်တမ်းဒီ deep down မှာကကိုတခြားသောမွေးလာတဲ့ gender assign at birth နဲ့မတူဘဲနဲ့တခြားသော gender အနေနဲ့ကိုခံယူသတ်မှတ်တာတွေလည်းရှိနိုင်တယ်ပေါ့နော်ဒီဟာကိုနားလည်ဖို့လိုတယ်ဒါကတော့ gender identity ပေါ့နော်ကိုပထမဆုံးဘယ်လိုမျိုးခံယူသတ်မှတ်တယ်လဲဆိုတာပေါ့လေပြီးတဲ့အခါကျ gender expression ဆိုတာကကိုဖော်ပြတာပေါ့နော်ဘယ်လိုဖော်ပြတယ်လဲဝတ်စားဆင်ရင်မှုတော့၎င်းအပြောဆိုပြုမှုတော့၎င်းအားဖြင့်ကိုဘယ်လိုဖော်ပြတယ်လဲပေါ့ခုနကမွေးလာတဲ့အချိန်မှာ gender တစ်ခုရှိမယ်ကိုခံယူတဲ့ gender ကတစ်ခုရှိမယ်အဲ့နှစ်ခုဒီတူချင်းလဲတူမယ်တူချင်းမှလည်းတူလိမ့်မယ်ပြီးသားတဲ့ခါကျလို့ရှိရင်ကိုဘယ်လိုမျိုးဖော်ပြတယ်လဲဆိုတဲ့ဟာလည်းနောက်တစ်မျိုးပေါ့နော်ဆိုတော့ဥပမာအဖြစ်ပြောရင်အမျိုးသားတစ်ယောက်ဒီကိုအမျိုးသားလို့အမျိုးသားအနေနဲ့မွေးလာတယ်ဒါပေမဲ့အမျိုးသမီးတစ်ယောက်လို့သူကိုယ်သူခံယူခြင်းလက်ခံယူလိုက်မယ်ခံယူပြီးတဲ့ခါကျသူကိုယ်သူဖော်ပြတဲ့နေရာမှာကျတော့အမျိုးသားတစ်ယောက်လို့ပဲသူဖော်ပြခြင်းလည်းဖော်ပြမယ်ဒါမှမဟုတ်အမျိုးသမီးအနေနဲ့ဖော်ပြခြင်းလည်းဖော်ပြမယ်ဆိုတော့ဒီဟာကဒီမှာလည်းကွဲသွားပြီပေါ့နော်ဆိုတော့ဒီgender identity expression ဆိုတဲ့ဟာတွေအရင်spectrum တွေအများကြီးပေါ့နော်အခုဆိုရင်ဒီတစ်မျိုးတည်းအမျိုးသားပေါ်မှာပဲအခြေခံပြီးတော့မှစဉ်းစားရင်တော့မှပဲဒီမှာ5-6မျိုးလောက်ထွက်သွားပြီပေါ့နော်အဲ့လိုမျိုး spectrum တွေကအများကြီးရှိနိုင်တယ်ဆိုတော့လူတစ်ယောက်ချင်းကဒီသူတို့ရဲ့ခံယူမှုဖော်ပြမှုတွေကမျိုးကွဲပြားနိုင်တယ်ပေါ့နော်ဆိုတော့ဒီလိုမျိုးမွေးလာလို့ဒီလိုမျိုးအမျိုးသားအနေနဲ့မွေးလာလို့ဒါပဲဒီလိုပဲလက်ခံရမယ်တတ်မှတ်ရမယ်ဆိုတဲ့ဟာမျိုးတော့မဟုတ်ဘူးပေါ့နော်အမျိုးရှိနိုင်တယ်ဆိုတဲ့ဟာဒါ gender identity ရဲ့ expression အပိုင်းပေါ့နော်နောက်ပြီးတဲ့အခါကျ sexual orientation ကတော့ဒါ romantically ကိုကတခြားသော partner လူတစ်ယောက်ပေါ်မှာချစ်ခင်နှစ်သက်မှုကဘယ်လိုလူမျိုးကိုချစ်ခင်နှစ်သက်တယ်လဲဆိုတဲ့ဟာဒါကလည်းခုနကဒီဘက်ကိုလူဒါကာယကံရှင်ကိုမှလည်းအများကြီး spectrum တွေအများကြီးရှိနိုင်တယ်လို့တစ်ဖက်မှာလည်း spectrum တွေအများကြီးရှိနိုင်တယ်ဆိုတော့ဒီဘက်က spectrum တစ်ခုနဲ့ဟိုဘက်ကတစ်ခုနဲ့အမျိုးသားမွေးလာလို့ရှိရင်အမျိုးသမီးပဲကြာအောင်အမျိုးသမီးအနေနဲ့မွေးလာအမျိုးသားအနေနဲ့ကြာမှာဒီလိုမဟုတ်ဘူးပေါ့နော်အများကြီးပဲ variation တွေအများကြီးရှိရယ်ကိုယ့်ရဲ့ခံယူမှုဖြစ်တည်မှုပေါ်မှာအမှုတည်ပြီးလို့ရှိရင်ကိုယ့်ရဲ့ကြိုက်နှစ်သက်မှုတွေကလည်းအမျိုးကွဲပြားနိုင်တယ်ပေါ့နော်အဲ့ဒီဟာတွေကတော့အခြေခံအနေနဲ့ပထမဆုံးအနေနဲ့နားလည်ဖို့တည်ဖို့အရေးကြီးတယ်အဲ့ဒါမှမဟုတ်လို့ရှိရင်ဟာဒီလူကယောက်ျားကြီးဖြစ်ရတဲ့ဘယ်လိုဖြစ်လို့မိန်းမလို့ဝတ်နေတာလဲပြောဆိုနေရလဲဒါမှမဟုတ်လို့ရှိရင်तू ကယောက်ျားလေးလို့ဝတ်ပြီးတော့ဘာဖြစ်လို့ပြန်ပြီးတော့မှ stereotyping လောက်ကြတာကဥမာ even အမျိုးသမီးထားပါတော့အမျိုးသမီးတစ်ယောက်ကအမျိုးသားတစ်ယောက်လို့ဝတ်ဆင်ရတာကြိုက်တယ်ဒါဒီသူ့ရဲ့ identity နဲ့ expression နောက်ကသူ့ရဲ့ sexual orientation ကကြတော့အဲ့မှာသူဒီအမျိုးသားကိုကြိုက်တာဖြစ်ချင်လားဖြစ်မှာအမျိုးသမီးကြိုက်တာလည်းဖြစ်ချင်တယ်အဲ့မှာတစ်ခါထပ်ပြီးတော့ကွဲသွားပြန်တယ်ပေါ့နော်ဆိုတော့အမျိုးသားပုံစံဝတ်ထားလို့အမျိုးသမီးပဲကြားရမယ်လဲမဟုတ်ပြန်ဘူးပေါ့နော်အဲ့ဒီလိုမျိုးvariation တွေကွဲပြားမှုတွေသူ့ရဲ့ကြိုက်တဲ့မှုတွေကအမျိုးရှိနိုင်တယ်ဆိုတဲ့ဟာကိုအခြေခံအနေနဲ့နားလည်သဘောပေါက်ဖို့လိုတယ်ပေါ့နော်ဒါကတော့ basic ဆိုကြည်ရဲ့သဘောတရားပေါ့လေနော်ပြီးတော့ဒုတိယနှစ်မှာတော့ဒါကတော့ပထမဆုံးနှစ်မှာတော့ဆွေးနွေးခဲ့ကြတဲ့ဟာပေါ့လေဒုတိယနှစ်မှာဆိုလို့ရှိရင် allyship ပေါ့ခုနကဒီလိုမျိုးဖြစ်တည်မှုတွေနှစ်သက်မှုတွေကအမျိုးကွဲပြားနိုင်တယ်ဆိုတာသိပြီးတဲ့အခါမှာဒါကိုနားလည်သဘောပေါက်ပြီးတော့ကိုယ်တိုင်ကလည်းကိုယ့်ရဲ့ဆိုကြည်ကိုသိမယ်ပြီးလို့ရှိရင်သူများရဲ့ဆိုကြည်ကိုလည်းကိုကနားလည်ပေးမယ်ပြီးသားတဲ့အခါကျတော့သူများရဲ့ဆိုကြည်တွေကိုနားလည်ပေးနိုင်တယ်ဆိုလို့ရှိရင်ကိုကဒီ
လူအများစုပေါ့နော် society ကနေပြီးတော့မှသတ်မှတ်ထားတဲ့ပုံမှန်လို့သတ်မှတ်ထားတဲ့လူအများစုရဲ့ပုံစံနဲ့နေတယ်ဆိုလို့ရှိရင်တော့မှာပဲတခြားလူတွေရဲ့မတူကွဲပြားမှုတွေကိုကနားလည်ပေးနိုင်မယ်သူတို့တွေအတွက်ကိုခွဲခြားဆက်ဆံမှုတွေမရှိတဲ့society တစ်ခု environment တစ်ခုကိုကဝိုင်းပြီးတော့မှအားဖြစ်ပေးနိုင်မယ်တိဆောက်ပေးနိုင်လိမ့်မယ်ပေါ့နော်ဒါကတော့ပြီးခဲ့တဲ့2 နှစ်မှာမတို့ပြောခဲ့တဲ့အကြောင်းအရာတွေရဲ့အချင်းချုပ်လေးပါโอเคအခုလိုမျိုးဒီရှင်းနှစ်တွေတုန်းကပြုလုပ်ခဲ့တဲ့ဒီ talk show လေးတွေရဲ့ recap ကိုပြပြပေးသွားတယ်မတ်လီနာကိုအရင်ကျေးဇူးတင်ပါတယ်ဒါဆိုလို့ရှိရင်ပေါ့နော်ဒီမိဂိုးလေးတွေနဲ့ကျမတို့စကြမယ်ပေါ့နော်ကိုနစ်ကနေပြီးတော့အရင်ဆုံးစချင်ပါတယ်ဒီပေါ့နော်ကိုယ့်ရဲ့မိမိကိုရှိရင်းဆက်အတိုင်းလက်ခံရက်တည်ခြင်းပေါ့နော်ဒါ authenticity ကပေါ့နော်ကိုယ့်ရဲ့လုပ်ငန်းခွင်မှာဆိုလို့ရှိရင်ဒါကိုယ့်ပေါ်ဘယ်လောက်တောင်မှအရေးကြီးလဲပေါ့နော်ပြီးတော့သူများတွေကဒီလိုမျိုးကိုယ့်ရဲ့ဒီ authenticity ကိုပေါ့နော်စိတ်လုံခြုံစွာနဲ့ပေါ့နော်အလုံးလုံးနိုင်ဖို့ကိုဒီကိုရီဘက်ကနေပြီးတော့ဘယ်လိုတွေ support ပေးနိုင်မလဲပေါ့နော်ဟုတ်အဲ့အကြောင်းအရာလေးကိုကိုနစ်တစ်ချက်လောက်ရှင်းပြပေးပါရှင့်ဟုတ်ကဲ့ခုနကတော့ပင်ကိုရှင်းဆွဲတိုင်းလက်ခံခြင်းဆိုတဲ့စကားလုံးမှာလည်းဟိုကကျွန်တော်တို့ပါပြီးသားပေါ့နော်ဆိုတော့ကိုယ့်ရဲ့ပုံစံကိုယ့်ရဲ့ပင်ကိုရှင်းဆွဲပုံစံအနေထားကိုကိုတိုင်းကလက်ခံခြင်းကပထမအဆုံးလိုအပ်တဲ့အချက်ဖြစ်ပါတယ်နော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီလူမှုပတ်ဝန်းကျင်အတိုင်းဝိုင်းတစ်ခုမှာနေရတဲ့သူတွေကအထူးသဖြင့်ကျွန်တော်တို့လိုမျိုးပေါ့နော်ဒီလိုမျိုးဒီလုပ်ငန်းခွင်မှာရောက်နေတဲ့သူတွေဆိုရင်တတိနေကျွန်တော်တို့တွေ့ကြုံဆက်ဆံရတဲ့သူတွေဆိုတာအများကြီးပေါ့နော်ကျွန်တော်တို့ဒီမိသားစုကနေစပြီးတော့မိသားစုမှာဆိုရင်လည်းကိုယ့်ရဲ့family members ကိုယ့်ရဲ့ဆွေမျိုးတွေရှိမယ်ပေါ့နော်ပြီးရင်ကျွန်တော်တို့အပြင်မှာဆိုရင်ကျွန်တော်ကိုယ်တကယ်ချင်းကိုချစ်သူစသဖြင့်ပေါ့ပြီးရင်ကျွန်တော်တို့လုပ်ငန်းခွင်မှာဆိုရင်လည်းကိုယ့်ရဲ့ team members တွေရှိမယ်ကျွန်တော်တို့တခြား company တွေနဲ့ကျွန်တော်တို့ meeting တွေသွားတဲ့ခါကြာရင်ကျွန်တော်တို့တွေ့ရတဲ့သူတွေလည်းအများကြီးရှိတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီနေ့တွေ့နေရတဲ့သူတွေက exposure ကကျွန်တော်တို့ကလုပ်ငန်းခွင်မှာဆိုရင်တော့ပို့ပြီးတော့လူတွေအများကြီးနဲ့ကြုံရလိမ့်ရှိတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးကြုံနေရတဲ့အချိန်မှာဗျာကျွန်တော်တို့ကဒီပင်ကိုရှင်းဆွဲကိုတိုင်းကလက်မခံနေဘူးဆိုရင်အရန်သိတာတယ်ကိုကတခုခု insecurity ဖြစ်နေတယ်ဆိုရင်ပေါ့နော်ဘာလို့ဆိုတော့ဒီ authenticity မရှိဘူးဆိုရင်သိကြတယ် insecurity ဆိုတာကစိတ်ထဲမှာပဲဖြစ်စေကိုယ့်ရဲ့ကိုနှုတ်မူရမှာပဲဖြစ်စေတနည်းအားမှာသွားပေါ်နေတတ်တယ်ဆိုတော့ကိုကဒီလိုမျိုးဒီဘယ်လိုပြောရမလဲဒီ acceptance မရှိတာဘူးဆိုရင်ကိုကလုပ်ငန်းခွင်မှာကမလိုအပ်တဲ့ဒီ mental pressure တွေဝင်လာနိုင်တယ်ပေါ့နော်ဆိုတော့အဲ့ဒီလိုမျိုး mental pressure တွေဝင်မလာဖို့ကကျွန်တော်တို့ကကိုလက်ခံခြင်းကနေပြီးတော့ပထမဦးဆုံးကိုယ်တိုင်စလုပ်ရမယ်အလုပ်လို့တော့ကျွန်တော်ကတော့ပြောချင်တယ်ပေါ့နော်ဆိုတော့ကိုရဲ့ဒီစိတ်အတွင်းထဲမှာကမိမိရဲ့ဒီ true self ပေါ့နော် true self ဖြစ်နေတာကိုရီးယားfeeling safe ဖြစ်နေရမယ် feeling comfortable ဖြစ်နေရမယ်ပြီးတော့အဲ့ဒါကိုကျွန်တော်တို့ express လုပ်ရတဲ့တတိရှိရမယ်ပေါ့နော်ဆိုတော့ဒါကတော့ဒီပင်ကိုရှင်းရင်းဆွဲကိုလက်ခံနေဆိုတော့သဘောတရားရဲ့အခြေခံအချက်ကလေးပေါ့နော်ဆိုတော့ကျွန်တော်တို့ comfortable ဖြစ်နေရမယ် express လုပ်တာနေရာမှာကျွန်တော်တို့ confidence ရှိနေရမယ်ပေါ့နော်စသဖြင့်ပေါ့ဆိုတော့ဒါကတော့ပြောတော့ဒါလွယ်တာပေါ့နော်ဥပမာကျွန်တော်တို့ဒီအခုမှလုပ်ငန်းခွင်စဝင်မဲ့ဝန်ထမ်းအသစ်ကလေးတွေဆိုရင်တို့စိတ်ပူမှာပဲသိရမလားတို့ဒီလူငယ်ဘဝလွတ်လွတ်လပ်လပ်နေရနေပြီးတော့လုံးဝ professional life ကြီးတဲ့ဝင်တဲ့အချိန်မှာတို့တွေးမှာပဲကျွန်တော်ဆိုလည်းတွေးခဲ့တယ်ကိုတွေကိုဒီထားပါတော့ HR interview တာအစပေါ့နော်အဲ့ဒီမှာကိုက impression ကောင်းမှာမလားတခြား candidate တွေနဲ့ရှင်လိုက်ရင်ကိုကနည်းနည်းလေးyou know something wrong တွေတို့များဖြစ်နေမလားပေါ့နော်စိတ်ပူခဲ့ရတဲ့အခိုက်အတန့်တွေရှိတယ်အမြဲတမ်းလိုရှိတယ်အခုလည်းရှိတော့မယ်ဆိုတော့အဲ့ဒါကိုကျွန်တော်ဘယ်လို cope လုပ်ရလဲဆိုတော့ကျွန်တော်အရင်နှစ်က talk တွေမှာလည်းကျွန်တော်ပြောခဲ့ပူတယ်ပေါ့နော်ကိုကလုပ်ငန်းတစ်ခုကိုစပြီးတော့ခြေလှမ်းအသစ်စားတော့မယ်ဆိုရင်ကိုကခုနကတော့မလိုအပ်တဲ့ mental pressure တွေပြီးနေတယ်ဆိုရင်တေးကြတယ်ဒါကကိုယ့်ရဲ့ performance ကိုထိခိုက်လာနိုင်တယ်ကိုယ့်ရဲ့ productivity စသဖြင့်ပေါ့နော်အဲ့ဒါတွေကိုထိခိုက်လာနိုင်တာဖြစ်တဲ့အတွက်ဒါတွေကိုကျွန်တော်တို့ကတတ်နိုင်သမျှပေါ့နော်မေ့ထားပြရမယ်မေ့ထားနိုင်ရမယ်ဆိုတော့အဲ့လိုမျိုးမေ့ထားဖို့ဆိုတာကလည်းဒီခုနကတော့ကိုလက်ခံခြင်းကနေပဲစတယ်ပေါ့နော်ဆိုတော့အဓိကကိုရရှိတဲ့ mindset ကဘယ်လိုလဲဆိုတော့ကျွန်တော်တို့ဗျာကျွန်တော်တို့ဒီလုပ်ငန်းခွင်ဆိုတာအားလုံးသိတဲ့အတိုင်းပဲကိုယ့်ရဲ့ second family တနေ့မှာကျွန်တော်တို့7 နာရီလောက်ကျွန်တော်တို့အချိန်ပေးပြီးတော့ကုံဆုံးနေရတဲ့community တစ်ခုဖြစ်တယ်ပေါ့နော်ဆိုတော့ပြောရရင်အရန်အရေးပါတယ်အဲ့တော့ကိုကအဲ့ဒီအချိန်မှာဒီကိုယ့်ရဲ့ true self ကိုပြဖို့ struggle လုပ်နေရတယ်ဆိုရင်ပေါ့နော်ခုနကတော့ကျွန်တော်ပြောသွားတဲ့practice လေးတွေကိုလည်းတစ်ချက်သုံးကြည့်စီခြင်းနဲ့ which is like ကိုလက်ခံခြင်းကနေစရတယ်ပေါ့နော်ပြီးတော့ဒီကိုsupportive ဖြစ်တဲ့
team members တွေ allyship တွေကိုကိုက seek လုပ်တင်တယ်ပေါ့နော်လိုအပ်တယ်ဆိုရင်လည်းကျွန်တော်တို့ speak out လုပ်တာပြီးတော့ဟိုအကူအညီတောင်းခံတာမျိုးဒါတွေကျွန်တော်တို့အကုန်လုံးလုပ်လို့ရတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဟိုခက်ကြီးရလဲတဖြည်းဖြည်းနဲ့ဟိုပို့ပြီးတော့ဟိုပွင့်လင်းမြင်သာတဲ့ရှိတဲ့ဘက်ကိုရောက်လာပါပြီကျွန်တော်တို့ဟိုငယ်ငယ်တုန်းကဆိုရင်တော့မှသိတယ်မလားဟိုတခုခုဆိုရင်ကိုရီးယားဟို something wrong နေတယ်ဆိုတော့အကြည့်နဲ့ကြီးခံရတာတွေကဟိုအရင်အားဆိုရင်ပိုတော့ပြင်းထန်နေတယ်သိရမလားကျွန်တော်ဆိုဟိုခဏခဏဟိုမက်လင်နာတို့လည်းအရင်နှစ်တွေတော့ပြောဥပါတယ်ကျွန်တော်ဟိုကလည်းလွတ်လပ်ရေးမှာလွတ်လပ်ရေးဗာလဲပွဲမှာဟိုဗာလဲတန်မုံရိုက်တဲ့ကစားနည်းမှာကျွန်တော်ပြောမှုသေးတယ်ဟိုကျွန်တော်ဒီယောက်ျားလေးနဲ့ main ကလေးနဲ့ဟိုကျွန်တော်ရက်ွက်လူကြီးကတန်းစီကိုင်းတဲ့အချိန်မှာရုပ်တရက်ဆိုတော့ပေါ့နော်ယောက်ျားလေးတွေဒီဘက်လာမိန်းကလေးတွေဒီဘက်လာကျွန်တော်ဘယ်သွားရမလဲမသိဘူးဗျာအဲ့တော့ဟိုပြောရရင်အဲ့လိုလမ်းပြောက်ခဲ့တဲ့အခြေအနေတွေရှိတယ်ဆိုတော့ကိုကတော့ဟိုကိုယောက်ျားလေးလိုနေတယ်ယောက်ျားလေးလိုတတ်မှတ်တယ်ဆိုပေမဲ့လည်းကို supportive ဖြစ်မနေတဲ့ environment တခုလည်းရောက်နေကြတော့နည်းနည်းရှိန်တာပေါ့လေငါပဲဟိုလူထူးဆိုင်များဖြစ်နေသလားပေါ့နော်စသဖြင့်အတွေ့အကြုံတွေကတော့အများကြီးပါပဲเนาะကျွန်တော်တွေမဟုတ်ဘူးဒီ LGBT အတိုင်းဝိုင်းလူတွေက more or less ဒီလိုမျိုး story တွေကိုဟိုကြုံတွေ့ခဲ့ရမှာပဲပေါ့เนาะအခုချိန်ထိလည်းကြုံတွေ့နေရတဲ့သူတွေရှိနေမယ်လို့လည်းထင်တယ်ပေါ့ဆိုတော့ဒီလိုမျိုးကြုံတွေ့လာပြီဆိုရင်ကျွန်တော်ကတော့ဒီ individually ပေါ့เนาะဘာတွေလုပ်လို့တင်လဲဆိုတာကိုတော့ကျွန်တော်အရင်ပြောချင်တယ်ပေါ့เนาะဆိုတော့ပထမအဆုံးအချက်အနေနဲ့ကကိုယ့်ကိုလာပြီးတော့ discriminate လုပ်တာသို့မဟုတ် disrespectful ဖြစ်တဲ့ action words တွေပြောလာပြီးပြောခံလာပြီဆိုရင်ကျွန်တော်တို့ကနံပါတ်1အနေနဲ့ဒါကိုလက်ခံလို့မရဘူးကျွန်တော်ခေါင်းငုံနေလို့မရဘူးเนาะဟိုပြန်ပြီးတော့ရန်တွေ့ဖို့တော့မဟုတ်ဘူးပေါ့เนาะ of course ကိုကဒီလိုမျိုး action ဒီလိုမျိုးစကားလုံးတွေကိုလက်မခံပါဘူးဆိုတာကိုသူတို့ကိုပြန်ပြီးတော့ရှင်းပြတင်တယ်ပေါ့เนาะတချို့သူတွေကြတော့လည်းဟိုတမင်ရည်ရွယ်ချက်ရှိပဲဖြစ်ဖြစ်ရည်ရွယ်ချက်မရှိဘဲနဲ့ဖြစ်ဖြစ်ပြောမိတဲ့အမှားလေးတွေရှိတတ်တာပေါ့เนาะဆိုတော့ကျွန်တော်တို့တငယ်ချင်းတွေဆိုလဲစရင်နောက်ရင်နဲ့စတာနောက်တာများလာကြတော့စင်မပြေတော့ fee ကမကောင်းတော့အဲ့တော့ဘာလုပ်လိုက်လဲကျွန်တော် cut off လုပ်လိုက်တယ်ဆိုတော့ discriminate လုပ်တဲ့သူတွေတက်တက်ကြီးကိုလာပြီး attack လုပ်နေတဲ့သူတွေဆိုရင်တော့နားလည်အောင်ပြောပြကြည့်ကိုလက်မခံဘူးစင်မပြေဘူးမကြိုက်ဘူးဆိုတာကိုအရင်ဆုံးပြောပြကြည့်ပေါ့နော်အဲ့ဒါကိုမှဖြစ်နေသေးရဆိုရင်ကိုရီးယားဒီလူတွေကို cut off လုပ်ဖို့လိုတယ်အဲ့ဒီလူပဲဖြစ်ဖြစ်ဒီ society ကိုပဲဖြစ်ဖြစ်ပေါ့နော် cut off လုပ်တဲ့ရင်လည်းလုပ်ရမယ်ဆိုတော့အဲ့ဒါလေးကတော့ပထမဆုံးအချက်ပေါ့နော်နောက်တစ်ခုကကျတော့ခုနကတော့ကျွန်တော်ပြောသွားတဲ့ speak up လုပ်တဲ့ကိစ္စပေါ့ speak up လုပ်တဲ့ကိစ္စမှာကိုရီးယားကျွန်တော်ဒီတချို့လူတွေမှာဆိုရင်ရှိတယ်ဗျာဟိုမှာဒီ LGBT person တွေနဲ့တိတ်ပြီးတော့ closely မနေဘူးတဲ့သူတွေ like away ကနေပဲမြင်မှုတဲ့သူတွေဆိုတော့အဲ့လိုမျိုးလူတွေကဒီနီနီကက်ကက်လုပ်ငန်းခွင်မှာအတူတူလှုပ်လာရတယ်ကျွန်တော်တငယ်ချင်းတွေနဲ့အတူတူသွားလာစားတောက်တဲ့အချိန်မှာဆိုရင်သူတို့မတိသေးတဲ့အပိုင်းလေးတွေရှိတယ်ဆိုရင်ပေါ့ကျွန်တော်တို့ကကို product လုပ်တဲ့အနေနဲ့ရော community တစ်ခုလုံးကိုကျွန်တော်တို့က support ပေးတဲ့အနေနဲ့ရောကျွန်တော်တို့ရဲ့ပုံစံအနေထားခုနအမပြောသွားတဲ့စိုးကြီးတွေဘာတွေကိုကျွန်တော်တို့က educate လုပ်ပေးရမယ်ပေါ့နော်ဆိုတော့ educate လုပ်မှသူတို့ကအော်ဒါကဒီလိုပါလားဒါကပုံမှန်ပဲဒါဒီ normal ပဲဆိုတာကိုကျွန်တော်တို့ကသူတို့ပြန်ပြီးတော့ educate လုပ်ပေးတင်တယ်ပေါ့နော်ဒါက individual အနေနဲ့ကိုကဟိုလုပ်လို့ရတဲ့အချက်ကလေးတွေပေါ့ပြီးတော့ကျွန်တော်တို့ဒီ organization level အရာကြည့်မယ်ကိုယ့်ရဲ့ team member တွေအရာကြည့်မယ်ဆိုရင်ကြတော့လေဒါကိုယ့်ရဲ့ team member မှာပဲဖြစ်စေကိုယ့်ရဲ့ဒီလုပ်ငန်းခွင်မှာပဲဖြစ်စေကိုယ့်ရဲ့ထားပါတော့လောက်ငယ်သားတွေမှာပဲဖြစ်စေပေါ့နော်ကိုက senior တယောက်အနေနဲ့သူတို့ကိုinclusive ပေါ့နော်သူတို့ကိုပူးပေါင်းပါဝင်လာနိုင်အောင် encourage လုပ်ပေးတာတွေပြီးတော့သူတို့ကိုပို့ပြီးတော့ speak out လုပ်နိုင်အောင် speak up လုပ်နိုင်အောင်ကိုက supportive ဖြစ်စေတဲ့စကားလုံးမျိုးတွေသုံးပေးတာ welcome လုပ်တဲ့စကားလုံးမျိုးတွေသုံးပေးတာက you know very kind အဲ့လိုမျိုးကျင်းကျင်းနာနာနဲ့ဆက်ဆံသိရမလားအကုန်လုံးကိုကျွန်တော်တို့ကတန်းတူညီမျှဆက်ဆံပေးခြင်းတွေကိုလုပ်ပေးတင်တယ်ပေါ့နော်ပြီးရင်ကျွန်တော်တို့ organization မှာဆိုရင်လည်းအခုလိုမျိုးဒီ TikTok လေးတွေလုပ်ပေးပြီးတော့ဒါကျွန်တော်တို့ supportive ဖြစ်တဲ့ကျွန်တော်တို့ရဲ့thoughts လေးတွေကိုပြပေးတာလေးတွေကျွန်တော်ရမ်းကောင်းပါတယ်ပြီးတော့ဒီ LGBT နဲ့ပတ်သက်တာပဲဖြစ်ဖြစ်ပြီးတော့ LGBT မှမဟုတ်ပါဘူးကျွန်တော်တို့ gender equality ပေါ့နော် gender equality လို့ဆိုကြတဲ့ကကျွန်တော်တို့ကဒီဟိုယောက်ျားမိန်းမrole တွေမှာကအစကျွန်တော်တို့က equality ကိုပြတင်တယ်ပေါ့ဥပမာကျွန်တော်တို့အမျိုးသမီးတယောက်ပေါ့နော်အမျိုးသမီးတယောက်ကကျွန်တော်တငယ်ချင်းအတိအမတယောက်ရှိတယ်သူက admin manager ပေါ့ဆိုတော့သူ့အောက်မှာကဟိုဒီရုံးရဲ့ဟို driver အကူတွေအများကြီးရှိတယ်ပြီးတော့ဟိုဒီတန်ရှင်းဝန်ထမ်းတချို့ရှိတယ်ဆိုတော့သူကဒီ manager level ကိုကျွန်တော်သူ promote ဖြစ်သွားတဲ့အချိန်မှာသူ့အောက်မှာက
ယောက်ျားလေးတွေအများကြီးရှိတယ် driver တွေအများကြီးရှိတယ်ဆိုတော့ तू ကဘယ်လိုမျိုးအခက်အခဲကိုကြုံရလဲဆိုတော့ဟာယောက်ျားလေးတွေကဗျာသူတို့ရဲ့ like previous manager လောကထောင်ဝါယောက်ျားကြီးတယောက်ဗျာအဲ့အချိန်မှာ तू က main ကလေးတယောက်ကသူတို့လာအုပ်ချုပ်မယ်ဆိုတော့နည်းနည်းလေးသိရမလားမကြိုက်ချင်ကြဘူးနည်းနည်းလေးတစ်ခုခုဆိုရင်သွေးတို့ဆန်းနေတာသိရမလားतू ကဒီကားတွေအကြောင်းဘာနားလဲလို့လဲဒီသွားနေတဲ့ transportation တွေအကြောင်း तू ကဘာနားလဲလို့လဲဆိုတော့စသဖြင့်ပေါ့နော်နည်းနည်းလေး challenge ခေါ်တဲ့အပိုင်းလေးရှိတယ်ပေါ့နော်ဆိုတော့ဒါကကျွန်တော်တို့ဒီ LGBT person မှမဟုတ်ဘူးကျွန်တော်တို့ပုံမှန်ယောက်ျားမိန်းမ gender equality မှာအစကျွန်တော်တို့ကြုံတွေ့နေရတဲ့အပိုင်းလေးတွေပေါ့နော်ဆိုတော့ main ကလေးတွေကိုယောက်ျားလေးတွေကကိုယ့်ရဲ့ senior အဖြစ် relate လုပ်ရမယ်ဆိုရင်တချို့နေရာလေးတွေမှာမကြိုက်ချင်ဘူးဒါကတော့မတို့လည်းနည်းနည်းပါကြုံမှုတာလေးရှိအောင်ရှိလိမ့်မယ်လို့ကျွန်တော်ပြောတာ relate ဖြစ်မယ်ထင်ပါတယ်ဆိုတော့အဲ့လိုမျိုးပဲပေါ့နော်ဆိုတော့ကိုက main ကလေးဖြစ်နေလို့ယောက်ျားလေးတွေကိုမရှင်နိုင်ဘူးလို့ဘာလို့စသဖြင့်ပေါ့အဲ့လိုမျိုးလေးတွေကြုံရတတ်တာလေးတွေလည်းရှိတယ်ပေါ့နော်ဆိုတော့အဲ့ဒါလေးတွေကလည်းခုနကျွန်တော်ပြောသွားတဲ့အချက်နဲ့အတူတူပါပဲငါဒီအလုပ်လုပ်ဖို့လာတာငါတက်နိုင်သမျှresponsibility ကိုအပြည့်ကိုတာဝန်ကိုကျေဖို့အလုပ်လာလုပ်တာဆိုတော့ဒီ mindset လေးကိုပဲထားပြီးတော့ကိုယ်လာပြီးတော့ discriminate လုပ်တာကိုယ်လာပြီးတော့ challenge ခေါ်တင်တာစတဲ့ဟာမျိုးတွေကိုကျွန်တော်တို့ကလက်မခံခြင်းကနေစပြီးတော့မိမိလက်ခံလာအောင်ပြုလုပ်ပေးရမယ်အဲ့တော့တစ်ချိန်တည်းမှာပဲသူတို့ကိုလည်း educate လုပ်တင်တာလုပ်မယ်သူတို့ကိုလည်းသိမလား boundary ထားတင်လည်းထားမယ် cut off လုပ်တင်လည်းလုပ်ပြရမယ်ဆိုတော့ဒါလေးတွေကတော့ဒီကိုယ့်ရဲ့ပင်ကိုရှင်းစွဲကိုဒီလက်ခံခြင်းကဘယ်လောက်ထိအရေးပါလဲဆိုတာလေးကိုကျွန်တော်ပြောပြပေးချင်တာပေါ့နော်ဟုတ်ကိုနစ်ပြောရတာဒါအရန်ကောင်းတယ်ပေါ့နော်ဒါပြီးတော့ဒါအရန်အရေးကြီးတဲ့အချက်လည်းဖြစ်တယ်ပေါ့နော်ဒါမိမိရဲ့ဒီရှေ့ရေးစဲအတိုင်းဒီလက်ခံဖို့ဆိုတာဒါတယောက်နဲ့တယောက်လေးစားသမှုပြတာနေပြီးတော့စတာပေါ့နော်အဲ့လိုမျိုးပဲပေါ့နော်ဒီ Renee ကိုထပ်ပြီးတော့မေးချင်တာကပေါ့နော်ဒီLGBTQ+ community မှာဆိုလို့ရှိရင်ပေါ့နော်ဒါတယောက်ကိုတယောက်စကားပြောတဲ့အချိန်မှာဒီ pronounce ပေါ့နော်ဒီနာမ်စားသုံးတဲ့နေရာမှာဒါတပားသူကိုမေးပြီးတော့မှကိုယ့်ဘက်ကနေပြီးတော့ဒါပြောလိုက်တာမျိုးပေါ့နော်ဒါအရန်ကို respect ရှိတဲ့ဒါအပြုတ်မှုလေးပေါ့နော်ကျမတို့ကမ္ဘောဇဘန်မှာဆိုလို့ရှိရင်လည်းဒီ image signature ရဲ့အနောက်မှာပေါ့နော်ဒီ she her တို့ he him တို့ they them တို့ကိုပေါ့နော်ဒီသုံးလာကြတာကိုဒါတွေ့ရတယ်ပေါ့နော်ဒါအရန်ကောင်းတယ်လေအလေးထားတယ်လေဖြစ်တယ်ပေါ့နော်ဒါ Renee ကိုယ်တိုင်ကိုကဒီဒေတန်းပေါ့နော်သုံးထားတာကိုတွေ့ရပေါ့နော်ဒီလိုမျိုးအလေးထားလေးတွေကနေပြီးတော့ဒီ gender equality ပေါ်မှာရောဘယ်လိုတက်ရောက်မှုရှိလဲပေါ့နော်ပြီးတော့ဒီလိုမျိုးအလေးထားဒီလိုသေးသေးလေးတွေစပြီးလောက်တာကနေပြီးတော့ဒီလိုမျိုးပေါ့နော်အားလုံးကိုလက်ခံနိုင်တဲ့ပတ်ဝန်းကျင်ဖြစ်လာအောင်လောက်ဆောင်ချက်မှာဘယ်လိုမျိုးအရေးပါအရာရောက်မလဲဆိုတာကိုဒါ Renee အနေနဲ့တစ်ချက်လောက်ပြပေးလို့ရမလားရှင်ဟုတ်ကဲ့ကျေးဇူးပါဆိုတော့ကျမပေါ့နော်အခုပြောသွားတာအများကြီးပြောခင်ပါပေါ့နော်ဆိုတော့ connect ဆိုရင်လည်းသူထောက်ပြသွားတဲ့ဟာတွေကကောင်းတယ်ညီမဆိုရင်ဒါ relate ဖြစ်ပြီးတော့ပြောလို့ရတဲ့ topic တွေရှိရဲမှာ Elena ဆိုလည်းဒါဆိုဂျင်းနဲ့ပတ်သက်တာပြောသွားရပေါ့နော်ဆိုတော့ဒါကြီးအကုန်လုံးကကျမတို့ဘာနဲ့အဆက်နွယ်နေလဲဆိုတော့ကျမတို့ stereotype လို့ခေါ်တဲ့ဒီ social norms တွေလူမှုပတ်ဝန်းကျင်မှာသတ်မှတ်ထားတဲ့ဟာတွေနဲ့အရန်မှာဆက်နေရပေါ့နော်ဆိုတော့ဒီဟာကဘယ်လိုတွေအကုန်မှာတက်ရောက်မှုရှိနေလဲဆိုကျမတို့တယောက်ချင်းစီပတ်ဝန်းကျင် gender or gender ကနေစပြီးတော့ LGBTQ+ တွေအထိကျမတို့တက်ရောက်မှုတွေရှိရပေါ့နော်ဆိုတော့ဘယ်လိုမျိုးပြောရမလဲဆိုလို့ရှိရင်ဥပမာကျမတို့လူရယ်လို့ဖြစ်လာတယ်အမအလင်ဆိုပြောခဲ့တယ်ကျမတို့ gender တစ်ခုချင်းစီနဲ့မွေးဖွားလာကြတယ်တချို့ဆိုရင်လည်းဒီgender နှစ်ခုလုံးနဲ့မွေးဖွားလာတာ rare case တွေရှိရပေါ့နော်ဆိုတော့အဲ့ချိန်မှာ तू ကမွေးဖွားလာပြီးတော့ तू လက်ခံထားရတယ်သို့တော့ तू ကြီးပြင်းလာတဲ့အချိန်မှာ तू အနေနဲ့လက်ခံခြင်းနဲ့gender ဆိုတာရှိမှာပဲပေါ့နော် तू က main ကလေးဖြစ်နေမွေးဖွားလာတယ်သို့တော့ तू ဒီယောက်ျားလေးဖြစ် add လုပ်ချင်တာမျိုးလည်းဖြစ်နိုင်တယ်ပေါ့နော်ပြီးရင်ယောက်ျားလေးအဖြစ်နဲ့ sorry main ကလေးဖြစ်နေမွေးမယ်လည်းအဲ့လိုမျိုးရှိရပေါ့နော်ညီမတို့မှာသို့တော့ညီမလူဖွဲ့စည်းရကြတော့ပုံသေးကားချက်တတ်မှတ်ထားပြီးသားမိန်းကလေးဖြစ်မွေးဖွားလာပြီဆိုတာနဲ့အမဘယ်နှစ်လဲစကားပြောတဲ့အစအချိန်မှာအင်ကြီးအနီးတော့ကဖြစ်ရဆိုတာနဲ့အမကောင်းလေးပန်းရောင်လေးနဲ့ဆင်းလိုက်ပြီပေါ့ယောက်ျားလေးဆိုရင်လည်းအမအယုတ်ကလေးဆိုလည်းအယုတ်ကစားကွာလုံးဝယောက်ျားကစားမယ်အယုတ်တွေဆိုတဲ့ဟာမျိုးနဲ့ train ကန်ထိလာတယ်ပေါ့နော်ပြီးရင်မှကွဲသွားပြီကျမတို့ရဲ့ land တွေကမတူတော့ဘူးပေါ့နော်ဆိုတော့ဒါဆက်စချင်း train ကန်ထိရရှိပြီးတော့တဖြည်းဖြည်းနဲ့ကျမတို့ရွယ်ရောက်လူလားမြောက်လာတဲ့အချိန်ကျတော့လေဒီတိုင်းပဲပေါ့မယောက်ျားဆိုရင်တန်မာမယ်အမြဲတမ်းယောက်ျားဖြစ်ပြီးလောက်တော့ပြောညံ့နေရလားဆိုရင်ဟာမျိုးတွေအရင်ပြောကန်ချိရလူပဲပေါ့နော်ကိုယ့်ရဲ့feeling တွေဖော်ပြခြင်းနဲ့အဲ့ခါကျမျက်ရည်ကျအဲ့တော့မင်းယောက်ျားဖြစ်ပြီးဘာလို့မျက်ရည်ကျနေရလဲလောက်တောင်မှဟိုမဖြစ်ဘူးလားဆိုတဲ့ဟာမျိုးတွေနဲ့တတ်မှတ်ခံချိ
ဆိုတော့ဟိုကျမတို့ကဖော်ပြချင်တိုင်းဖော်ပြလို့မရဘူး main ကလေးဆိုရင်လည်းအမှ main ကလေးသမီး main ကလေးဆိုရင်အိမ်မှုကိစ္စနိုင်နေရမှာနေလောက်တောင်မချက်တက်မပြုတ်တက်ရောက်ခမယောက်ျားရင်ဘလူးနေမယ်ရောက်ခမဘလူးနေမလဲဆိုတော့အဲ့လိုမျိုးအများကြီးပဲကွာဆိုတော့ကျမတို့ကဒါ survival skill လေးဘာလို့ငါတို့ကယောက်ျားယူဖို့အတွက်ဒါတင်ရမှာလဲဆိုတာမျိုးညီမတို့ဖြစ်နေတာပေါ့နော်အဲ့ဒါလက်ချက်ပါတယောက်တူချက်ပါငါမချက်ချင်ဘူးလေးဆိုလည်းမရဘူးပေါ့နော်โอเคအဲ့တော့ယောက်ျားဆိုရင်လည်းအပြင်ပတ်စံရှာမိန်းမဆိုရင်လည်းအိမ်မှာအိမ်မှုကိစ္စထိန်းဆိုဟာမျိုးတွေနဲ့ပဲကျမတို့သွားနေအဲ့ဆိုတော့ယောက်ျားမိန်းမမှာပဲရှိရလားဆိုတော့လည်းမဟုတ်ပြန်ဘူးသူကလူတယောက်ရဲ့ impression ဒီမျက်နှာတွင်ပြုံသွားလာပုံတွေကိုမူတည်ပြီးတော့လည်းပြောတယ်တတ်မှတ်ကြရပေါ့နော်လူငယ်ဆိုရင်ဒီလူငယ်ကဘာမှမသိမှားနိုင်တယ်လူငယ်ဆိုမှားနိုင်တယ်ပေါ့လူငယ်စကားဆိုရင်လည်းတိတ်အထင်မကြီးပေါ့လူကြီးကမှန်တယ်ဆိုတဲ့ဟာမျိုးဆိုတော့ဟိုမှန်ကောင်းမှန်တယ်တချို့ဟာတွေတို့တော်လည်းလူငယ်အရန်သူတို့နားလေတက်ကျွမ်းလာတဲ့ကိစ္စတွေရှိရပေါ့နောက်တစ်ခုဆိုရင်မှတတူထိုးထားရပေါ့တတူထိုးကျမဆိုတတူထိုးရင်ဘာလို့ထိုးမှလဲ main ကလေးနော်ဒါပြီးမထိုးနဲ့တော့နော်ဆိုကျမပြီးတော့အများကြီးဖြစ်သွားမှာဆိုတော့ဒါကျမရဲ့ခန္ဓာကိုယ်မှာကျမ add တစ်ခုကိုထည့်အောင်နော်ကျမစိတ်ဝင်စားရမ်းကြိုက်တဲ့ဟာမျိုးဆိုတော့ဒါတွေကတတ်မှတ်လို့မရဘူးတတူထိုးရတဲ့လူမျိုးလူဆိုးပါလူကောင်းပါတို့ဟိုဘယ်လိုလူမျိုးပါဆိုဟာညီမတတ်မှတ်လို့မရဘူးပေါ့နော်ဆိုတော့ဒါတွေကအမှန်တကယ်တော့ stereotype လောက်ခံထားဆိုတော့ဒီ stereotype ကကြတော့အခုမှဖြစ်လာတာမဟုတ်ဘူးကျမဟိုးရှေးအစဉ်အဆက်မှာဟိုဖြစ်လာခဲ့တဲ့ဟာတွေပေါ့နော်ဆိုတော့ဟိုကျမတို့ဒီအစွဲတွေကိုဖျောက်ဖို့ကလည်းခက်တယ်ပြီးတော့တချို့ကြတော့လည်းဟို intentionally မဟုတ်ဘူးသူတို့ကိုယ်တိုင်ကဒါမျိုးကြားရတယ်ဒါမျိုးပဲဟိုကျင့်သုံးနေတဲ့ပတ်ဝန်းကျင်မှာကြီးလာတဲ့ခါကျတော့မမျှော်လင့်မဲနဲ့ပြောမိဆိုမိဒါမျိုးတွေဖြစ်တယ်ပေါ့နော်ဥပမာ main ကလေးဆိုလို့ရှိရင်ဘရောမဟိုဥဆောင်နိုင်တဲ့ role ကိုသူမရွေးပြစ်တော့ဘူးပေါ့နော်ဆိုငါမလုံနိုင်တော့ဘူးဆိုတဲ့ဟာမျိုးတွေနဲ့ပေါ့နော်ယောက်ျားလေးဆိုရင်လည်းအများတန်းဒီ role ပဲသူပပ live ကိုနေချင်ပေမဲ့ဟာမရအောင်ငါကတော့ဒါမျိုးဆိုရင်သူတို့မှာ PR တွေနဲ့ဆိုဟိုဒါဒီ stereotype လောက်ခံရတဲ့ပတ်ဝန်းကျင်မှာနေရင်ကျမတို့ကအများ PR တွေနဲ့ကျမ live ကပြောစရာမကောင်းတော့ဆိုတော့ why ဘာလို့ပြောစရာမကောင်းတဲ့ live မှာနေရမှာလဲပေါ့နော်ဆိုတော့okay ဆိုတော့ they are the same gender ကိုပြောနေတာပေါ့နော်ဆိုတော့ဆက်ပြီးတော့ deep down ဆင်းရင်ကျမတို့မှာ LGBTQ+ community ဆိုပို့ဆိုးတယ်အမကိုနစ်ပြောသွားတဲ့အထဲမှာဆိုရင်ဥပမာလေးတစ်ခုကျမဟိုကြားလိုက်တယ်ပေါ့နော်ဆိုတော့အမျိုးသမီးကအမျိုးသမီး admin ပေါ့အဲ့တော့ manager ဖြစ်တယ်ဆိုတော့ gender မတူတဲ့အချိန်မှာ तू က leadership role ကိုရောက်လာအမျိုးသမီးတယောက်နေတယ်အဲ့အချိန်မှာအဲ့အမျိုးသမီးတယောက်ဒီshe is a LGBT ပေါ့နော် lesbian or is a queer or something ဖြစ်တယ်ဆိုရင်သူ့အတွက်ပို့ပြီး struggle ဖြစ်တယ်ဘာလို့ဆိုတော့ဒီ LGBT တယောက်ကငါတို့ lead လုပ်နိုင်ပါမလားဆိုတဲ့ဟာမျိုးတွေပေါ့နော်ဟိုအဲ့ဒါလက်မခံနိုင်ဘူးဆိုတဲ့ဟာမျိုးဖြစ်တယ်ပေါ့နော်ကျမတို့လောက်ပဲလက်ခံနိုင်တယ်ပြောတကယ် reality မှာကျမချက်ချင်းလက်ခံဖို့ကခက်ခဲတယ်ဒါဘာကြောင့်လဲဆိုတော့ကျမတို့သတ်မှတ်ထားတဲ့ဒီ stereotype လောက်ခံထားတဲ့ဟာတွေကြောင့်ပဲဖြစ်လာတာပေါ့နော်ဆိုတော့ဟိုLGBT မှာနောက်တစ်ခုဆိုလို့ရှိရင်ကျမတို့ဖော်ပြချင်တိုင်းဖော်ပြလို့မရဘူးဥပမာကျမကmain ကလေးဖြစ်နေတယ်တိုးတော့ကျမဒီအခုဆိုကျမရဲ့ဟိုက non binary ပေါ့နော်ကျမ add လုပ်တယ်ဒါပေမဲ့ခါကြရင်ဟိုကျမ feminine ဖြစ်နေမွေးဖွားလာတယ်ကျမမိသားစုကတောက်လျှောက်ကျမကြီးပြင်းလာတယ်အမဘောင်းမီပဲဆင်ပေးရ t-shirt လေးနဲ့အဲဆိုရင်ဆိုလဲတူတူလေးညှပ်ပေးရအဲ့တော့ကျမကကျမမသိဘူးဆိုတော့ကျမပြုံးကိုသွားလာလှုပ်ရှားပုံတွေကရမ်းမအနေနဲ့ strong ဖြစ် masculine ဖြစ်အဲ့တော့ကျမကိုယောက်ျားလို့ခေါ်တယ်ဆိုတော့ကျမoh no ငါမိန်းမလေးဆိုတဲ့ဟာမျိုးပေါ့နော်ဆိုတော့ကျမအဲ့လိုသူတို့တတ်မှတ်တာကြီးကျမလက်မခံချင်ဘူးပေါ့နော်ဆိုတော့ဒါတွေကိုကျမတို့ကြုံရတယ်ဟိုယောက်ျားလေးတယောက်ဆိုရင်လည်း तू ကအမေအမတွေနဲ့ကြီးပြင်းလာတဲ့ပတ်ဝန်းကျင်မှာနေရဲအဲ့အချိန်မှာ तू ကဘယ်လိုမျိုးလဲ feminine energy အများများမှာပဲပေါ့နော်အဲ့မှာတချို့ကြတော့လဲတတ်မှတ်လိုက်ကြမြင်လာတယ်သူကြီးကနှွဲ့နေတဲ့ပုံပဲ okay ဂေးလားမသိ but လားမသိဘူးဆိုရင်နောက်မှာအဖေကသူ့ကိုယ်တိုင်ပဲသိရကွာညီမတို့ကကြည့်ပြီးတော့လားမသိဘူးဆိုပြီးတော့တတ်မှတ်လို့မရဘူးကွာတကယ်တမ်းလဲဟိုဟာပေါ့နော်ဂေးဖြစ်နေတိုင်းဒီလိုမျိုးလုံးဝနှွဲ့နေသူ့ပုံစံကသူ့ feminine ဖြစ်နေတယ်တိုးတော့သူဒီယောက်ျားပဲဆိုသူဒီမျိုးသမီးတယောက်ကိုကြိုက်တယ်မျိုးသမီးတယောက်ကိုလက်ထပ်ပေါင်းသင်းယူပြီးတော့တက်လုံးနေသွားဒါမျိုး case လည်းရှိနိုင်တာပဲပေါ့နော်နောက်ပြီးဒီခါကျရင်လည်းကျမတို့ကဟိုဘယ်လိုလဲမပေါ်မလာမအမပြောတဲ့ဒီဆိုကြီးထဲမှာဆိုရှိရပေါ့နော်ဒီခါကျရင်ကျမတို့ရဲ့ဒီ gender expression တွေပါဒီခါကျရင်မသိဘူးကျမပါနာဘာတူလဲဆိုတော့ချစ်ကရှာနေရပါဘောနော်ကိုကဘာတူနဲ့ချစ်တော်မလဲသိနိုင်အဲ့ဒီမှာကဒီကယောက်ျားအစိမ်း different gender ကိုကြိုက်ခဲ့တယ်စိတ်ဝင်စားတို့ဆိုတော့တစ်ချိန်ကျတော့ကျမမျိုးတွေးကြောက်ကိုလည်းကြိုက်သွားနိုင်တာဖြစ်နိုင်တယ်ယောက်ျားကြောက်ဒါတွေကပြောလို့မရဘူးပေါ့နော်ဆိုဟိုတတ်မှတ်ထားတဲ့လူမရတဲ့ကိစ္စရက်တွေပေါ့ဆိုတော့ဒါတွေကိုကျမတို့ဖောက်ထွက်ဖို့တို့ဘာတို့ကဟိုဘယ်လိုလဲခက်ခဲတယ်ဆိုတော့ဒီမှာ check ဆက်ပြီးတော့အရှိကပြောရင်တော့ကျမတို့အခုမှာ KBZ မှာဒီနှစ်တည်းမှာကျမတို့ပြောင်းလဲပြီးတော့မှ image signature မှာကိုယ့်ကိုကဘာဆိုတဲ့ဟာမျိုး pronounce လုပ်လို့ရတယ်ဆိုတော့ဒီဟာအရန်မှကောင်းတယ်ပေါ့နော်ဥပမာကျမဆိုရင် I'm so happy ကျမဒီတန်းဆိုကျမproudly လုပ်တယ်ပေါ့နော်ဆိုတော့ပြီးရင်ကျမတငယ်ချင်းတွေမှာဆိုလည်းဖြစ်တတ်တယ်ဥပမာဒါ stereotype လုပ်ခံတာယောက်ျားနာမည်က
ဘာမှာပေါ့ဇင်ဆိုတဲ့နာမည်ဒီမိန်းမနာမည်ပေါ့သူတို့သတ်မှတ်ထားအဲ့တော့သူ့နာမည်နဲ့ email စာပို့လိုက်သူဟုတ်ကဲ့ပါမဆိုပြီးတော့တက်ပါဟာတခါလဲမဟုတ်နှစ်ခါလဲမဟုတ်ဘူးအကောင်လေးတယောက်ဆိုလဲအမှဟိုသူ့နာမည်ကအဲ့လိုလွင် something ပါတယ်ပေါ့အဲ့တော့အခါကျတော့သူကနေပြီးတော့ဘယ်လိုလဲ email ပြန်ကန်ကြည့်တိုင်းကိုဆိုတဲ့ဟာမျိုးပေါ့နော်ဆိုအဲ့မျိုးဆိုသူကမဟုတ်ဘူးငါ့နာမည်ကငါမိန်းမပါငါယောက်ျားပါဆိုတာအရင်ပြောနေရအဲ့တော့ကျွန်မ pronoun လေးထည့်လိုက်တဲ့အခါကျရင်ဒါချီပဲသူကသူ့ဘယ်လိုခေါ်စီချင် he လို့ခေါ်စေရှိ they ဆိုတော့ကျွန်တော်တို့အဲ့ဒီအတိုင်းလေးကျွန်တော်ဘယ်လိုလဲဟို accept လုပ်တယ် respect လုပ်တယ်ဆိုတော့လက်ခံတယ်ဆိုတဲ့ဟာမျိုးပေါ့အဲ့တော့နှစ်ဦးနှစ်ဖက်လုံးမှာじゃဘယ်လိုမျိုးဖြစ်လဲဆိုရင်ကျွန်တော်ဒီ LGBTQ+ community ကလူတွေအနေနဲ့ကじゃကိုယ့်ရဲ့ဒီ identity ကိုလွတ်လပ်စွာထုတ်ဖော်ခွင့်ရတယ် proudly ပေါ့နော်ဆိုတော့သူတို့အတွက်ကဟိုပျော်စားကောင်းတဲ့လုပ်ငန်းခွင် accept ဖြစ်တယ်ဆိုတဲ့ဟာမျိုး feeling ခံစားရတယ်အဲ့ဒီ same time မှာပဲသူတို့ဟိုကြံတဲ့လူတွေအမြင်ကလည်းဟိုခါကြရင်ရှုပ်ထွေးရလေနော်ခက်ခဲရပါဟိုသူ့ကိုဘယ်လိုခေါ်ရမလဲကိုနစ်ဆိုရှင်းတယ်ကွာ if ကွာကိုရှင်းကိုနစ်ကိုတော့မမဆိုပြီးတော့ခေါ်ရင်တော့ဒါဒီတယောက်ကတော့နည်းနည်းတော့ပေါ့နော်စဉ်းစားကြရပါပေါ့နော် တချို့လည်းရှိရနော်တချို့ကတမင်သက်သက် intention နဲ့ဒါတော့အဲ့ဒါဟုတ်တယ် intentionally ပေါ့နော်မြန်မာမိမနာမည်ခေါ်ချပါနော်ဆိုတော့အော်ဒီလူရဲ့ညီမတို့စဉ်းစားလို့ရပါဘောနော်ဥပမာတခါကျရင်မမြင်ရဘူးကွာ okay မဆိုလို့ရှိရင် maybe ဘာမှမသိဘူးကွာအဲ့ချိန်ကျရင်ကျမကသွားပြောနေလို့မရဘူးကွာမိန်းမကြိတ်တယ်လားယောက်ျားကြိတ်တယ်လားဘာဆက်ဖြစ် LGBT လားဆိုတော့အဲ့ဒါတွေကကျမတို့အရင်ရေးမကြည့်နေဘူးလေနော်ဆိုတော့ဟို society ဘက်ကလည်းလွယ်ကူကူလက်ခံလို့ရတယ်ဖော်ပြလို့ရတယ်ဆိုတော့ဟိုဒီ habit ကတော်တော်လေးကောင်းတဲ့ဟိုပါပေါ့နော်ကျမတို့ဟို LGBTQ+ မှာမဟုတ်ဘူးဟိုတနေ့အစီအမပြေဖြစ်နေတဲ့မိန်းမလားယောက်ျားလားမသိကွဲနေတဲ့လူတွေအားလုံးအတွက်တော်တော်လေးမှအဆင်ပြေသွားတဲ့ဟိုအလေးကျင့်ပေါ့နော်ဆိုတော့ကျမအနေနဲ့ဘယ်လိုလဲ summary ချုပ်ပြောမယ်ဆိုရင်တော့ကျမတို့မှာ different ကမတူဘူးမှမတူလူရလို့ဖြစ်လာရင်ပြောဆိုဆက်ဆံအပြုတ်မှုအကုန်လုံးစိတ်ဝင်စားမှုအစားဘာမှမတူကြအောင်ဆိုတော့မတူတာတွေကိုကျမတို့ကလက်ခံပေးဖို့လိုတယ်မတူတာကိုဟိုတူရလိုက်စုနေလို့မရအောင်တူရလိုက်စုနေရအဲ့ဒါကွဲမှာပဲအဖွဲ့အများကြီးကွဲမှာပဲပေါ့နော်ဆိုတော့လက်ခံပေးရမယ်သူကဟိုအရင်ကြီးတော့လက်ခံပြီးလှုပ်ယူတာမျိုးတော့မဟုတ်ပေါ့နော်ဒါဒီဖြစ်တင်တာဖြစ်ထိုက်တာဆိုတဲ့ဟာမျိုး accept လုပ်ပြီးလို့ရှိရင်ကျွန်တော်လုပ်ငန်းခွင်မှာပဲဖြစ်ဘေးနေရမှာဆိုပေါ့နော်ဒီပြောရကောင်းတဲ့ environment ဖြစ်လာမယ်လူဖွဲ့စည်းဖြစ်လာမယ်ဆိုတာမျိုးတော့ကျွန်မယုံကြည်လက်ခံတယ်ပေါ့လေဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်ဟုတ်အခုလိုမျိုးပေါ့နော်ဒီ pronouns ပေါ့နော်ဒီနာစားသုံးပေးတာပေါ့နော်ဒါ LGBTQ+ community အတွက်တာမကပဲねပေါ့နော်ဒါလူတိုင်းကိုလည်းဒါ respect ပေးရရောက်တယ်ပေါ့နော်အဲ့လိုအခုလိုမျိုးပြည့်ပြည့်စုံစုံရှင်းပြသွားပေးတဲ့ video အရင်ကျေးဇူးတင်ပါတယ်ဒါကပေါ့နော်ဒီ allyship အတွက်လည်းဒါကလက်တွေ့ကျတဲ့ဥပမာတစ်ခုလည်းဖြစ်တယ်ပေါ့နော်ဒီအခုမေးမယ်မေးခွန်းကတော့ဒါအားလုံးကိုမေးမယ်မေးခွန်းလေးပေါ့နော်ဒီမေးခွန်းလေးကကြတော့ဒီကိုကဒီပတ်ဝန်းကျင်မှာဒီ allyship တယောက်အနေနဲ့ဒီရေရဲဝဲဝဲရက်တီပေးရမယ်ဆိုတာပေါ့နော်ကိုနားလဲသွားတဲ့အချက်လေးရယ်ပေါ့နော်ပြီးတော့ဒီကိုယ့်ရဲ့နေ့စဉ်လုပ်ငန်းဆောင်တာတွေမှာလည်းဒီ allyship အနေနဲ့ဘယ်လိုမျိုးလှုပ်ဆောင်ပေးနေလဲဆိုတော့အမြင်လေးတွေပေါ့နော်ဒါလေးတွေအကုန်လုံးဝင်မြပေးလို့ရမှာရှင်ဟုတ်ဒါမရမုံဆွေကတစ်ချက်လောက်ဟုတ်အမအစားပြုပေးပါရှင်ဟုတ်ကျေးဇူးတင်ပါတယ်ဒီမှာတော့ဒီ HR ဘက်ကနေပြောတာဖြစ်တဲ့အတွက်ဒီမှာ leave လေးကြောင်းနည်းနည်းလေးပြောလိုက်မယ်ပေါ့နော်ပြောလိုက်မယ်ဆိုတော့ဒီမှာတို့မှာကျတော့ leave တွေကအများကြီးရှိတယ်အဲ့ဒီမှာဒီ maternity leave တို့ paternity leave တို့အစရှိတဲ့ဖြစ်ပေါ့နော်အမျိုးသမီးမိဖွားခွင့်အမျိုးသားမိဖွားခွင့်အစရှိတဲ့ဖြစ်ရှိရမျိုးရှိရပေါ့အဲ့ခါမျိုးကြလို့ဆိုလို့ရှိရင်အမျိုးသမီးကတော့ပုံမှန်maternity leave နေနဲ့ဘယ်နှရက်ရတာမျိုးpaternity leave ဘယ်နှရက်ရတာမျိုးအဲ့လိုမျိုးရှိရပေါ့နော်ရှိရခါကြလို့ရှိရင်တို့တွေခွင့်ယူတဲ့ခါကျရင်အချို့တွေကျတော့စိတ်ထဲမှာဖြစ်တာကိုခွင့်ယူလို့ငါရဲ့အလုပ်တွေပြတ်သွားတာမျိုးဖြစ်မလားအဲ့ခါကြလို့ရှိရင်ကိုလုပ်ဖို့ကံမဲ့တယောက်အနေနဲ့တို့ရဲ့အလုပ်ကိုပို့ပြီးတော့လုပ်ပေးရမျိုးခွင့်ယူတာကကိုအလုပ်ကိုထိခိုက်သွားတာမျိုးမဟုတ်ဘဲနဲ့ပေါ့နော်တကယ်ကိုရဲ့လုပ်ပိုင်ခွင့်အနေနဲ့ယူတာမျိုးဆိုတဲ့ဟာကိုတို့အားပေးစကားပြောတင်နေလို့တော့ထင်နေပေါ့နော်ပြီးတော့နောက်တစ်ခုကကျတော့ဒီ LGBTQ+ ပေါ့ကိုရဲ့လုပ်ဖို့ကံမဲ့တယောက်ကဒီလိုမျိုးဒီယောက်ျားမိန်းမဂျန်ဒါတစ်ခုခုပေါ်မှာမူတည်ပြီးတော့ရှိခဲ့ရဆိုလို့ရှိရင်လည်းကိုယ့်အနေနဲ့သူ့ကိုမှထူးထူးခြားခြားဆက်ဆံတာမျိုးမဟုတ်ဘဲနဲ့ပုံမှန်အတိုင်းပေါ့သူ့ကိုဟိုယောက်ျားပုံစံဖြစ်နေပေမဲ့အမျိုးသမီးဂျန်ဒါဖြစ်နေလို့အဲ့လိုမျိုးဟိုတခုတကထူးထူးခြားခြားဆက်ဆံတာမျိုးမဟုတ်ဘဲနဲ့လည်းပုံမှန်ရင်းနှီးပြောဆိုဆက်ဆံမှုတွေလိုအပ်နေလို့တော့ဒီမှာအနေနဲ့မြင်မိပါတယ်ဟုတ်တခြား panelist တွေကဟုတ်ဒီအမြင်လေးပေါ့နော်မအနေနဲ့ကတော့ဟို basic အခြေခံအရေးကြီးဆုံးကတော့တယောက်နဲ့တယောက်လေးစားပြီးတော့မှဟိုလေးစားမှုရှိဖို့ပေါ့နော်ဒီသူများရဲ့ခုနကိုယ့်ရဲ့ဆိုကြည်ကိုနားလဲတယ်ဆိုတာအားကြတော့ကိုနားလဲပြီးတော့ခုနကိုနစ်ပြောသလိုပဲကိုယ့်ကိုrespect ရှိဖို့ကိုယ့်ရဲ့
ပတ်ဝန်းကျင်ကိုယ့်ရဲ့ဘယ်လိုလူမျိုးတွေနဲ့ကိုပေါင်းသင်းဆက်ဆံမလဲဆိုတဲ့ဟာကိုရွေးချယ်မယ်ကိုရဲရဲဝံ့ဝံ့နဲ့တသိရှိရှိနဲ့ရက်တည်ဖို့အတွက်ဖြစ်တယ်။နောက်သူများတွေရဲ့ဆိုကြီးကိုနားလဲတာကြတော့လဲဆိုကြီးကိုသူများတွေရဲ့ဆိုကြီးကိုနားလဲပြီးတော့ကိုကဒါကို respect ရှိပေးမယ်ဆိုရင်ကိုပဲပြဿနာတွေတော်တော်များများပြီးသွားပြီပေါ့နော်။အဓိကဖြစ်တာသူများရဲ့ဆိုကြီးကိုနားမလဲဘူးနားမလဲအရင်ဆုံးကတော့နားမလဲတာပေါ့နော်နားမလဲတဲ့အတွက်ဒါဒီမှားနေတယ်လို့သူတို့စိတ်ထဲမှာထင်တဲ့အတွက်ဒီဟာကိုအမားတစ်ခုလို့treat လုပ်တဲ့အတွက်ဆက်ဆံတဲ့အတွက်ဒီနောက်ဆက်တွဲပြဿနာတွေခွဲခြားဆက်ဆံတာတို့ bully လုပ်တာမျိုးတို့မလေးမစားပေါ့နော် respectful မရှိတဲ့အပြောဆိုပြုမှုတွေလုပ်မိတာမျိုးတို့တွေဖြစ်တာပေါ့ဆိုတော့ပထမဆုံးဒီဆိုကြီးကိုသူများရဲ့ဆိုကြီးကိုနားလည်ပြီးတော့လက်ခံပေးပြီးတော့ဒါသူ့ရဲ့ဖြစ်တည်မှုဒါသူ့ရဲ့လက်ခံယုံကြည်မှုပြုexpress လုပ်တဲ့ဟာသူ့ဘဝဒါသူ့ဘဝသူ့အကြောင်းကွာဟုတ်တယ်မလားဆိုတော့အဲ့ဒါကိုနားလည်ပေးမယ်ဆိုလို့ရှိရင်ပထမဆုံးအနေနဲ့ဒါဒီဘသူအတွက်ပဲဖြစ်ဖြစ်တတောင့်တတာဖြစ်တဲ့ကိုကြောင့်မလို့ကိုယ့်ရဲ့အပြုအမူအပြောဆိုကိုယ့်ရဲ့ disrespectful ဖြစ်တဲ့ behavior ကသူများကိုအနှောင့်အယှက်မဖြစ်တော့ဘူးပေါ့နော်အဲ့ရနေပြီးတော့မှအရင်ဆုံးစတဲ့တယ်လို့ထင်တယ်အဲ့ဒါဆိုလို့ရှိရင်နောက်ဆက်တွဲပြဿနာတွေကတော်တော်လေးကဲသွားပြီပြီးတော့ရင်နောက်တစ်ဆင့်အနေနဲ့ကကြတော့ကိုကလည်းဒီသူများတွေကို respectful ရှိနဲ့ဆက်ဆံမယ်တခြားသူတွေက respect မရှိဘဲနဲ့ဆက်ဆံနေတာတွေ့ရတယ်ဆိုလို့ရှိရင်ကိုကဝင်ပြီးတော့မှဖိမပေးလို့ရတယ်ရက်တီပေးလို့ရတယ်ပေါ့နော်ကိုတကယ်လို့လုပ်ငန်းခွင်မှာဆိုလို့ရှိရင်အမတို့ကတကယ်လို့ကိုက senior level မှာရှိရယ် manager level မှာရှိတယ်ဆိုလို့ရှိရင်ကိုရဲ့ let out team တွေထဲမှာဒီလိုမျိုးတရားနဲ့တရားခွဲခြားဆက်ဆံမှုတွေဖြစ်တယ်ဆိုလို့ရှိရင်ကိုကဝင်ပြီးတော့မှနင်းဖြစ်ပေးလို့ရတယ်ထိန်းချောင်းပေးလို့ရတယ်ပြောဆိုပေးလို့ရတယ်ကိုယ့်ရဲ့လောက်ပေါက်ကိုင်းမက်တွေကြားထဲမှာအချင်းချင်း level 2တွေစီမှာပြည့်နေတယ်ဆိုလို့ရှိရင်လည်းကိုဒီဒါကိုဝင်ပြီးတော့မှရက်တီပေးလို့ကိုညီဖိမပေးလို့ရတယ်ပေါ့နော်ဆိုတော့ဒီအမတို့ organization မှာဆိုလို့ရှိရင်လည်းဒီလိုမျိုး discriminate လုပ်တာတို့ဘာတို့တခုခုခွဲခြားဆက်ဆံခံရတာမျိုးတွေရှိတယ်ဆိုလို့ရှိရင်action ယူလို့ရတဲ့တိုင်ကြားလို့ရတဲ့ဒီ whistleblowing channel တွေလည်းရှိတာပဲလေเนาะဆိုတော့ဒါတွေကိုလည်းအသုံးပြုလို့ရဆိုတော့ပထမဆုံးအချိန်တွေကတော့ဒါနားလည်ဖို့လက်ခံဖို့ပြီးတော့လို့ရှိရင် respect ရှိနဲ့သူများကိုလက်ခံနားလည်ပေးတယ်ဆိုလို့ရှိရင်ပဲဒါအလိုက်ကောင်းတယောက်အနေနဲ့စပြီးတော့မှစလို့ရပြီပေါ့เนาะအဲ့လိုထင်ပါတယ်ကိုနစ်နဲ့ရီနီရောတစ်ချက်လေးအမြင်လေးတစ်ချက်လောက် share ပေးပါရပါမယ်ဟုတ်ဆိုတော့ဘက်ကဆိုရင်တော့ဟိုပါပေါ့ဘယ်လိုလဲကျော် stereotype နဲ့ဘက်ကလာတယ်ဆိုတော့ stereotype နဲ့ပတ်သက်တာမျိုးတွေပေါ့အမကျမတို့ဟိုအမရဟို mention တဲ့အထက်မှာ lead နဲ့ပတ်သက်တာပေါ့နော်ဆိုတော့ဟိုယောက်ျား okay ကိုမျိုးသမီးကကိုယ်ဆောင်ရတယ်အဲ့မှာဒီအမျိုးသားဝန်ထမ်းကလည်းရှိရပေါ့နော်ဆိုတော့အဲ့တော့ तू ကကလေးထိတ်မှုတော့ lead view ရဲ့ဒီစာမျိုးတွေကြုံတဲ့ခါကျမင်းဘာလို့ကလေးထိတ်မှာလဲဆိုရဟာမျိုးတွေအဲ့လိုပြောတာတွေက this is not like မဟုတ်ဘူးပေါ့နော်ဆိုတော့ကိုကဘာဟိုဒီတာအိမ်နောက်တာဝန်ကိုအတူတူခွဲဝေကြကိုမျိုးသမီးကိုဆောင်နဲ့ကိုယ်ရင်တွေးကိုကထိမ့်သိမ့်တဲ့ဟာမျိုးကိုခလေးထိတ်တဲ့ဟာမျိုးอ่ะဒါက it should be ဒါသူတို့ရဲ့ tax ကွာသူတို့ရဲ့ဒီအိမ်တောင်မှုမှာ tax ဆိုတော့အဲ့ဒါတွေကိုခွင့်အနေနဲ့ပေးတာဒါဒီဒါဆိုဒါဝင်လင်းတဲ့ organization ပေါ့နော်နောက်တစ်ခုဆိုရင်လည်းဘယ်လိုလဲ meeting တွေလုပ်တယ်ပေါ့ကျမတို့အစည်းအဝေးတွေလုပ်ကြတဲ့အခါမှာကျမတို့ဟို senior junior မှမဟုတ်ဘူးပေါ့နော်အားလုံးရဲ့အမြင်တွေကိုထည့်သွင်းစဉ်းစားတာကလေဒါ live ship ပဲပေါ့နော်ဆိုတော့ဘယ်လိုမျိုးလဲဆိုရင်မှာ junior level ပဲမဲ့လေကျမတို့ဆွေးနွေးတဲ့ topic မှာသူ့အတွက်သူ့ထဲမှာကောင်းတဲ့ ideation တစ်ခုရှိရကွာကျမတို့ဒီ ideation တွေကျမတို့ထုတ်သုံးလိုက်ရင်ကျမတို့အတွက် positive income achievement တစ်ခုရနိုင်တယ်ဆိုရင်ကျမတို့ welcome ဖြစ်ပြီးတော့ okay သူ့ရဲ့အဆိုတခြားလေးစဉ်းစားကြည့်အောင်ဒါရမိုက်တာပဲဆိုတော့ကျမတို့ welcome လုပ်တာတွေကဒါကျမ allyship နဲ့ညီရပေါ့နော်ဒါမျိုး activity ကိုကျမတို့များလုပ်ပေးရဲ့ခြင်းအဖြစ်တကယ်အဆိုတင်တဲ့လူဆိုရင်လည်းhappy ပေါ့နော်ဟိုငါရဲ့ဟာကိုအတိမတ်ပြုပါလားငါဘယ်လို position ပဲဖြစ်ဒါအတိမတ်ပြုရဲ့ပတ်ဝန်းကျင်ပါလားလုပ်ငန်းခွင်ပါလားဆိုပြီးတော့သူစိတ်တက်ကြွစေရပေါ့နော်ဒါမျိုးတွေကကောင်းတဲ့ activity လေးတွေပဲပေါ့အမတို့ပြောရတာတွေကလည်းတော်တော်လေးတော့ပြည့်စုံနေပါပြီဟိုကျွန်တော်ကတော့နောက်ဆုံးတစ်ကြောင်းလောက်ပဲထပ်ပြီးတော့ဖြည့်ပြီးတော့ပြောချင်တာပေါ့နော်ဆိုတော့ဟိုကိုကဒီ allyship တယောက်အနေနဲ့ကိုဒီ LGBT person တယောက်ကို support လုပ်မယ်ဆိုရင်ဟိုအဓိကကတော့ကျွန်တော်တို့တခြားအရာတွေကိုမကြည့်ဘဲနဲ့ဒီလူက organization မှာဆိုရင်လည်းဒါ organization ကို contribute လုပ်နေရသူလားမိသားစုမှာဆိုရင်လည်းမိသားစုတွေဝင်တော့ဝင်ဖို့မဖြစ်စေဘဲနဲ့မိသားစုကိုတနည်းတစ်ပုံနဲ့ support လုပ်ပေးနေရသူလား
ဒါလူကောင်းလားလူဆိုးလားဆိုတော့အဲ့ဒီ payment တစ်ခုပဲကျွန်တော်ကတော့အဲ့ဒီ payment နဲ့ပဲလူတွေကိုတိုင်းနေတယ်လို့တော့ထင်တယ်ပေါ့နော်ဆိုတော့ LGBT မှမဟုတ်ဘူးဒါတခြားလူအတိတ်မျိုးစုံဘဝမျိုးစုံပုံစံအနေထားမျိုးစုံတဲ့လူတွေအများကြီးရှိတယ်အဲ့ချိန်မှာကိုရီးယားလက်မှတ်ခံခြင်းတဲ့အခြေအနေနဲ့တည်ရမလားတည်ရမခုနကတော့လို့ stereotyping ကနေနည်းနည်းstereotyping နဲ့ဝင်ပြီးတော့နည်းနည်းကွဲထွက်ခြင်းတဲ့ပုံစံမျိုးလေးတွေရှိလာပြီဆိုရင်ကိုကအဓိကဘာလဲဆိုတော့သူကဒီကိုတင်းမှာဒီ organization မှာတည်တည်ချာချာသူ့ရဲ့အလုပ်တာဝန်ကိုထမ်းဆောင်နေရသူဆိုရင်ရပါပြီဒါက more than enough ဖြစ်နေပြီကျန်တဲ့သူ့ရဲ့personal life ကသူ့ဘဝရဲ့သူကိုယ်တိုင်ရဲ့ရွေးချယ်မှုကိုကျွန်တော်တို့ကလေးစားပေးရမယ်သူ့ဘာသာသူဘယ်လိုပုံစံမျိုးပဲနေထိုင်နေတယ်ဒါသူ့ရဲ့ personal life ကိုကျွန်တော်လေးစားပေးရမယ်ပြီးတော့ကျွန်တော်တို့ဘက်ကနေပြီးတော့ဒီကောင်းမွန်တဲ့ဘက်ကနေပြီးတော့ဒီအပြုသဘောဆောင်တဲ့ဝေဖန်မှုလောက်ကိုပဲကျွန်တော်တို့ဒါသူ့ကိုစေတနာရှိလို့ပဲဖြစ်စေသူ့တို့မသိတော်လို့ပဲဖြစ်စေအကြံပြုတဲ့သဘောလောက်ပဲလုပ်ပေးရဆိုရင်ရပါပြီပေါ့နော်ကျွန်တော်ကတော့သူ့ရဲ့ရွေးချယ်မှုဖြစ်တဲ့အတွက်လူတိုင်းရဲ့ရွေးချယ်မှုကိုလေးစားပေးဖို့လက်ခံပေးဖို့အဓိကအဲ့ဒီအချက်လေးတွေကိုလုပ်တဲ့ဆိုရင်ပဲကိုကအလိုက်ကောင်းတယောက်ဖြစ်မယ်လို့ကျွန်တော်ယုံကြည်ပါတယ်ဗျဟုတ်အခုလိုပြည့်စုံပြပြပေးသွားတဲ့ဒီ panelist တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်အခုကတော့နောက်ဆုံးမေးခွန်းလေးမေးမှာပေါ့နော်ဒါဒီမေးခွန်းကတော့မက်ရမုံဆွေကိုမေးမှာဖြစ်ပါတယ်ဒီ allyship နဲ့ပတ်သက်တဲ့ဒီကမောစာဘန်ကပေါ့နော်ဒီချမှတ်ပေးထားတဲ့မူဝါဒတွေကဘာတွေရှိမလဲပေါ့နော်ပြီးတော့ဒီလိုမျိုး LGBTQ+ community နဲ့ gender equality အတွက်ကောဘယ်လိုမူဝါဒတွေရှိလဲပြီးတော့ဒီဘန်ကချထားတဲ့မူဝါဒတွေကဒါဒီဝန်ထမ်းတိုင်းကပေါ့နော်ဒါကိုယ်တိုင်လှုပ်ဆောင်မှာတကယ်အသက်ဝင်လာမယ်ဆိုတဲ့အကြောင်းကိုပေါ့နော်ဒီကိစ္စလေးကိုဒီမက်ရမုံဆွေဘက်ကရှင်းပြပေးလို့ရမလားရှင်ဟုတ်ကျေးဇူးတင်ပါတယ်ဟုတ်ဒီကမ္ဘောဇာဘန်အနေနဲ့ပေါ့နော်ဒီ gender တိုင်းအတွက်ထုတ်ထားတဲ့ diversity and inclusion နဲ့ပတ်သက်တဲ့ policy အချို့ရှိတယ်ပေါ့နော်ပထမဆုံးတစ်ခုအနေနဲ့ကတော့ဒီ anti harassment and discrimination policy ပေါ့ဒီကတော့ဒီပါနောက်ရှက်မှုကင်းရှင်းမှုနဲ့ဒီခွဲခြားဆက်ဆံမှုမရှိစေရရှိရွယ်ပြီးတော့ထုတ်ထားတဲ့ policy တစ်ခုဖြစ်တယ်ဒုတိယတစ်ခုအနေနဲ့ကတော့ဒါ equal employment policy ပေါ့နော် opportunity policy ပေါ့နော်အဓိကဘယ်လိုမျိုးလဲဆိုတော့ဝန်ထမ်းအသစ်ခန့်အပ်တဲ့နေရာမှာညီမတို့ကဗလိုက်မှုလုံးဝမရှိဘဲနဲ့ခွဲခြားဆက်ဆံမှုလုံးဝမရှိဘဲနဲ့ဒီ higher process တွေကိုဆက်သွားနိုင်အောင်ထုတ်ပြန်ထားတဲ့ policy တစ်ခုပေါ့နော်ဒီနောက်ဆုံးတစ်ခုအနေနဲ့တော့ diversity and inclusion policy ပေါ့အဲ့ဒါကြတော့ဒီဘန်ရဲ့မြည်သည့်နေရာမှာမဆိုမြည်သည့်ပုံစံနဲ့မဆိုခွဲခြားမှုရှိရဘူးဒီပေါင်းနှောက်ယှက်မှုရှိရဘူးအားလုံးပါဝင်ပူးပေါင်းရမယ် workplace တစ်ခုဖြစ်လာစေရည်ရွယ်ပြီးတော့ထုတ်ထားတဲ့ policy တစ်ခုဖြစ်ပါတယ်အဓိကတော့ဒီ policy တွေကသက်ဆိုင်ရာ announcement တွေကတစ်ဆင့်တွားရောက်ပြီးတော့ဖတ်ရှုနိုင်တဲ့ portal ရောတကောင်ညီမတို့ဒီ line management system တော်ကောင်ဖတ်ရှုလို့ရတဲ့နေရာရှိရပေါ့နော်ဒီ policy တွေထုတ်ချင်အဖြစ်လဲဒါဝန်ထမ်းတိုင်းကဒီ policy ပေါ်မှာမူတည်ပြီးတော့ကိုယ်တိုင်လည်းလိုက်နာကျင့်သုံးမှုလို့ရကိုယ်တိုင်လည်းလိုက်နာကျင့်သုံးမှသာဒီ policy ကစာရွက်တစ်ခုထဲမှာရှိနေရမျိုးမဟုတ်ဘဲနဲ့ပေါ့နော်တကယ်ပဲအကုန်လုံးပါဝင်ပတ်သက်နိုင်တဲ့ထိပါနှောက်ယှက်မှုတွေလုံးဝမရှိဘူးခါကြစံမှုတွေလုံးဝမရှိတဲ့ workplace တစ်ခုဖြစ်လာမယ်လို့လည်းမြင်မိတယ်ပေါ့နော်အဲ့ဒါတွေအပြင်မှာမှဒီညီမတို့ကဒီလိုမျိုးကိစ္စရဲ့တစ်ခါလေးထိပါနှောက်ယှက်မှုတွေရှိကောင်းရှိလိမ့်မယ်ခွဲခြားဆက်ဆံမှုတွေရှိကောင်းရှိလိမ့်အဲ့လိုရှိခဲ့ရဆိုလို့ရှိရင်တိုင်ကြားလို့ရတဲ့ channel တွေရှိတယ်ပေါ့နော်အဲ့ဒါကကြတော့ပထမတစ်ခုအနေနဲ့ကတော့ whistleblowing policy ပါwhistleblowing policy အရာဆိုလို့ရှိရင်တော့ဒါအမည်မဖော်ဘဲနဲ့ anonymous အနေနဲ့တိုင်ကြားလို့ရတယ်ပေါ့နော်ကိုအနေနဲ့ကိုယ့်ရဲ့ပတ်ဝန်းကျင်မှာတော့၎င်းဒါမှမဟုတ်ကိုယ်တိုင်ခံစားနေရတော့၎င်းဖြစ်နေခဲ့ပြီဆိုလို့ရှိရင်အရင်ဆုံးတော့ဒါအစစချင်းကိုနစ်ပြောခဲ့သလိုမျိုးကိုမကြိုက်ရင်မကြိုက်တဲ့အကြောင်းအရင်ထုတ်ပြောလို့ရတယ်ပေါ့အဲ့ဒါမှကိုမကြိုက်ရင်မကြိုက်တဲ့အကြောင်းထုတ်ပြောနေသည့်တိုင်အောင် तू ကဆက်ပြီးတော့လုပ်နေတယ်ဒါမှမဟုတ်ကိုယ့်ရဲ့လက်ဖော်ကံတော့ကိုဆက်ပြီးတော့လုပ်နေရဆိုလို့ရှိရင်ကိုအနေနဲ့အမည်မဖော်ဘဲနဲ့ whistleblowing policy အရာပေါ့whistleblowing officer စီကိုကျွန်တော် email ပို့ပြီးတော့တိုင်ကြားလို့ရတယ်ပေါ့နော်ဒုတိယ policy တစ်ခုကကြောင့် grievance policy ပေါ့အဲ့ဒါကကြတော့ဒီသက်ဆိုင်ရာ announcement တွေမှာသူနဲ့သက်ဆိုင်တဲ့ Google Form တွေရှိရဲအဲ့ Google Form တွေကနေတစ်စက်ဒါ directly HR human resource function ကို directly ရောက်တယ်ပေါ့နော်အဲ့ Google Form ကိုလိုအပ်တဲ့အချက်လက်တွေဖြည့်ဆွက်ပြီးတော့တိုင်ကြားရတာမျိုးတွေရှိရဲပေါ့နော်အဓိကကတော့ဒါဝန်ထမ်းတွေအနေနဲ့ပေါ့နော်ဒီတိုင်ကြားတာတွေကိုခဏမေးထားပြီးတော့ကိုကတကယ်ပါဝင်ပြီးတော့ပူပေါင်းရမယ်ကိုကတကယ်ဂျန်နာခွဲခြားရမျိုးလုံးဝမရှိရဘူးပြီးတော့ကိုကတကယ်အဲ့လိုမျိုး harassment လုပ်နေရမျိုးမရှိဘူးဆိုလို့ရှိရင်ဒါတိုင်ကြားရမျိုးလည်းရှိလာမှာမဟုတ်တော့ဘူးပေါ့နော်မဟုတ်တော့တာဖြစ်တဲ့အတွက်ပို့ပြီးတော့အားလုံးပူပေါင်းပါဝင်နိုင်တဲ့ workplace တစ်ခုဖြစ်လာနိုင်လို့လည်းဒီမှာအနေနဲ့မြင်မိတယ်ပေါ့နော်whistleblowing policy မှာဆိုလို့ရှိရင်တိုင်ကြားလို့ရတဲ့ email ပေါ့ email ကတော့ဆောင်းလာပြောခဲ့ whistleblowing.officer@kbzapan.com ကနေတစ်စက်လေးတိုင်ကြားလို့ရပါတယ်ဟို Google Form တွေကတော့သက်ဆိုင်ရာ announcement တွေမှာရှိရဲအဲ့ဒါတွေလည်းတစ်ချက်သွားကြည့်ပေးလို့ရတယ်ပေါ့နော်ဒီမှာsummary လေးပြန်ပြီးတော့ပြောရမယ်ဆိုရင်တော့ဟို policy ဆိုတာကတော့ဒါအများကြီးထုတ်ထားရပေါ့နော်ဒီဟာမှမဟုတ်ဘူးတခြားသောဘန်းမှာဝန်ထမ်းတိုင်းကိုကာကွယ်ပေးနေတဲ့ policy တွေရှိမယ် leave နဲ့ပတ်သက်တဲ့ policy တွေရှိမယ်အစရှိတဲ့ policy များစွာရှိရပေါ့နော်
ဒါပေမဲ့ policy ဆိုတာတကယ်တော့စာရွက်တတာပဲရှိတာတကယ်ကိုယ်တိုင်လည်းမလုပ်ဘူးဆိုလို့ရှိရင်ဒါကြီးကဘာမှဖြစ်လာမှာမဟုတ်ဘူးပေါ့နော်အဲ့တော့ကြောင့်ကိုယ်တိုင်ကလည်းကိုယ့်ရဲ့ပတ်ဝန်းကျင်မှာကိုယ်တိုင်ပုံပေါင်းပြီးတော့ပါဝင်ရမယ်ကိုကလုံးဝharassment လုပ်တာမျိုးလုံးဝမရှိရဘူးကျွန်တော်ခွဲခြားမျိုးလုံးဝမရှိဘူးဆိုလို့ရှိရင်ဒါ policy ဆိုတာတကယ်ပဲအသက်ဝင်လာမယ်လို့ဒီမှာနေမြင်ပြပါတယ်ဟုတ်ဒီစတဲ့ပါရှင် ဟုတ်ကဲ့အခုလိုမျိုးဒီ policy တွေအကြောင်းပြည့်စုံရှင်းပြသွားပေးတယ်မရမုံစေကိုအရင်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဒီပေါ့နော်ကျမတို့ရဲ့ဒီနေ့ခေါင်းစဉ်လေးဖြစ်တဲ့ဒီ our rose aid building an environment that welcomes everyone ပေါ့နော်ဒီလိုမျိုးတိဆောက်တဲ့နေရာမှာဒါကဒါခေါင်းဆောင်တွေပေါ့နော် leadership ရဲ့တာဝန်တာမဟုတ်ပဲတဲ့ဒါကျမတို့တူတယောက်ချင်းစီကဒီလှုပ်ဆောင်မယ်တာဝန်ဆိုတာကိုဒါကျမတို့သိလိုက်ရတယ်ပေါ့နော်ပြီးတော့ဒီနေ့ဒီ panelist တွေပြောသွားတဲ့အကြောင်းအရာတွေကလည်းဒါအရန်ကိုပြည့်စုံနေပေါ့နော်ဒါဆိုလို့ရှိရင်ဒီမတ်အလီနာဘက်ကနေပြီးတော့ဒီနေ့ပေါ့နော်ဒီနေ့ပြောသွားတဲ့အကြောင်းအရာလေးကို recap အနေနဲ့ပြောသွားပြီးတော့ဒီ panelist တယောက်ချင်းစီတိုင်းကလည်းပေါ့နော်ကိုပြောသားခဲ့တဲ့အကြောင်းအရာတွေအတွက်ရောဒီဗီဒီယိုကိုကြည့်မယ်ဒီလုပ်ဖို့ကင်ဘတ်တွေအတွက်ရောစကားလက်ဆောင်လေးပေါ့နော်အဲ့ဒါလေးပြောပြပေးဖို့ဟုတ်တောင်းဆိုပါရရှင့် ဟုတ်ကဲ့ပါဒီနေ့ပြောသွားကြတဲ့ဟာမှာဆိုလို့ရှိရင်တော်တော်လေးကိုစုံစုံလင်လင်လေးလည်းရှိသွားပြီပေါ့နော်ဆိုတော့ recap ပြန်လို့ရလို့ရှိရင်အမတို့ဒီပို့ပြီးတော့မှကောင်းမွန်တဲ့အားလုံးပါဝင်နိုင်တဲ့ welcome ဖြစ်တဲ့လူတိုင်းတရောင်တတာနဲ့ကိုခေါ်ပြပြီးတော့မှရဲဝန်းနဲ့အဆင်ပြေပေါ့နော်ပျော်ရွှင်ရွှင်ဖြစ်နိုင်တဲ့ society တစ်ခု workplace တစ်ခုပတ်ဝန်းကျင်ကောင်းတစ်ခုဖြစ်ဖို့အတွက်ဆိုတာဒီလူတိုင်းရဲ့အခန်းကဏ္ဍတွေကအများကြီးအရေးကြီးပါတယ်ဆိုတော့တဦးတစ်ယောက်ချင်းစီမှာလည်းကိုယ်တိုင်ကနေလည်းစားရမှာပေါ့နော်ကိုယ်တိုင်မှာလည်းကိုနိကတိုမဲမုံလို့ပြောသွားသလိုပဲဒီကိုယ့်အတွက်ကိုရက်တည်ရမယ်ကိုယ့်ရဲ့ rights တွေကိုယ့်ရဲ့ဖြစ်တည်မှုတွေကိုနားလည်ပြီးတော့ကိုယ့်အတွက်ကိုအရင်ဆုံးရက်တည်ရတဲ့လူဖြစ်ရမယ်ပေါ့နော်ဒါကပထမဦးဆုံးကိုယ်တိုင်ကနေစမယ်ပေါ့နော်ပြီးသားလို့ရှိရင်ကိုကလည်း align တယောက်အနေနဲ့ဒါLGBT အတွက်မှမဟုတ်ခုနကိုယ်တိုင်တော့ရက်တည်နိုင်ရမယ်ဆိုတဲ့ဟာကgender အရာခွဲခြားဆက်ဆံမှုတွေယောက်ျားဖြစ်သည်မိန်းမဖြစ်သည်ဒါအကုန်လုံးနဲ့အကျုံးဝင်တဲ့ဟာပေါ့နော်ကိုယ့်အတွက်ကိုအရင်ဆုံးရက်တည်ရမယ်ပြီးသားလို့ရှိရင်ကိုကလည်းတခြားကိုယ့်ရဲ့ဘေးပတ်ဝန်းကျင်မှာရှိတော့ကိုယ့်ရဲ့လုပ်ဖော်ကိုင်ဖက်မိသားစုညီကိုမောင်နှမဒီတကယ်ချင်းချစ်သူဒီလူတွေအတွက်ကိုလည်းကိုကအဖော်ကောင်းတစ်ယောက်ပေါ့နော်align ကောင်းတစ်ယောက်အနေနဲ့ရက်တည်နိုင်ဖို့အတွက်နားလည်ပေးမယ် respect ရှိနဲ့ဆက်ဆံပေးရမယ်ပြီးတော့လို့ရှိရင်သူတို့တစ်ခုခုခွဲခြားဆက်ဆံခံရတာမျိုးတွေကိုယ်တိုင်ကလည်းမလုပ်ဘူးလုပ်နေတယ်ဆိုတာကိုကမြင်တယ်ဆိုလို့ရှိရင်လည်းကိုကဝင်ပြီးတော့မှကာကွယ်ပေးတာရက်တည်ပေးတာပြီးတော့လို့ရှိရင်လုပ်လို့ရတဲ့ action တွေပေါ့နော်လုပ်ပေးတဲ့ဟာမျိုးတွေလုပ်လို့ရတယ်နောက်ဒီ organization အနေနဲ့ဆိုလို့ရှိရင်လည်း organization တွေကလည်းကိုယ့်အခန်းကဏ္ဍအရာ policy တွေထားပေးထားတဲ့ action တွေယူပေးတယ်ဒါမျိုးတွေလုပ်လို့ရတယ်ပေါ့နော်ဆိုတော့ဒါတယောက်ချင်းစီရဲ့အခန်းကဏ္ဍတွေကနေပြီးမှကိုယ့်ရဲ့အပိုင်းကိုဝင်ပြီးတော့မှပါဝင်မှသာပတ်ဝန်းကျင်ကောင်းတစ်ခုလူမှုဝန်ကျင်တစ်ခုလုပ်နိုင်မှာပေါ့နော်ဆိုတော့ခုနတယောက်ချင်းစီတိုင်းပြီးတော့လို့ရှိရင် align တယောက်အနေနဲ့နောက်တစ်ခါ organization အနေနဲ့နောက်တစ်ခါထပ်ပြီးတော့မှကျယ်ပြန့်သွားရဆိုလို့ရှိရင် industry တစ်ခုအနေနဲ့ society တစ်ခုလုံးအနေနဲ့ဒါပို့ပြီးတော့မှကောင်းမွန်တဲ့ပတ်ဝန်းကျင်တစ်ခုဖြစ်လာအောင်လို့ကိုယ့်ရဲ့အခန်းကဏ္ဍကနေကိုပါဝင်ပြီးတော့မှဆောင်ရွက်ကြရမယ်လို့ပြောချင်ပါတယ်ဆိုတော့အချုံအနေနဲ့ပေါ့နော်နှုတ်ဆက်စကားအနေနဲ့လည်းပြောရမယ်ဆိုလို့ရှိရင်ဒါဒီ allyship ဆိုတဲ့ဟာကnoun တစ်ခုမဟုတ် it's a verb ပေါ့နော်ဆိုတော့ action verb ဆိုတဲ့ဟာက action ပါရမယ်ပေါ့နော်ဒီငါကနားလည်ပါတယ်ဆိုတာတစ်ခုလည်းနားမသိဘူးပေါ့နော်အဲ့နားလည်မှုရဲ့နောက်မှာကိုယ်တိုင်အတွက်ရက်တည်ဖို့အများအတွက်ရက်တည်ပေးဖို့ကောင်းမွန်တဲ့ပတ်ဝန်းကျင်တစ်ခုကိုတည်ဆောက်ပေးဖို့organization တစ်ခုဆိုလဲ organization အနေနဲ့ policy တွေ actionable items တွေဖြစ်ဖို့လိုတာပေါ့နော်ရမို့ပြောသားသလိုပဲစာရွက်ပေါ်မှာပဲရှိနေလို့မရဘူးwalk the talk ပေါ့နော်ဖြစ်ရမယ်ကိုတကယ်ပြောထားတဲ့အရာတွေကိုလိုက်ပြီးတော့မှလုပ်ရမယ့်ဟာတွေဖြစ်တယ်ပေါ့နော်ဆိုတဲ့အခါကျတော့ဒီ allyship ဆိုတဲ့ဟာဒီနောက်တစ်ခုမဟုတ်ဘူး verb တစ်ခုဖြစ်ပါတယ်ဆိုတာလေးနဲ့နောက်ဆုံးဆက်ပါတယ်ရှင်Okay ပါဆိုတော့ကျွန်တော်ကနှုတ်ဆက်စကားဆိုရင်တော့ကျွန်တော်ရှိမှပြောထားခဲ့ stereotyping တွေဆိုလောက်ပါလဲဆိုတော့ကျွန်တော်ပြောပြခဲ့ပြီဆိုတော့တော်တော်လေးလည်းနားလည်သွားကြပြီထင်တယ်ဆိုတော့နောက်ဒီ stop show လေးကနားထောင်ပြီးတဲ့အချိန်မှာကျွန်တော်တို့နောက်ဆိုရင် stereotype လုပ်တဲ့ပေးတယ်နေမတိုင်းတော့ပေါ့ကျွန်တော်တို့ပြီးရင်နောက်တစ်ခုက
ကျမတို့ဖော်ပြခြင်းနဲ့ကျမတို့ကိုယ်တိုင်အရင်ဆုံးဖော်ပြမယ်ပေါ့ကျမတို့ pronounce ကပါလဲကျွန်တော်ရဲ့ pronounce ကပါလဲတခြားလေးဖော်ပြမယ်ပြီးရင်ကျမတို့လုံးဖို့ gain back တွေရဲ့ pronounce တွေပဲကျွန်တော်တို့ respect ထားကြရမယ်ပေါ့နော်အဲ့လိုမျိုးတာဆိုရင်ကျမတို့ရဲ့ဒီ workplace environment community ကြီးက positive vibe အပြည့်နဲ့ပြောစရာကောင်းတဲ့ community ဖြစ်လာနိုင်တယ်ပေါ့နော်ဆိုတော့ဒါလေးတော့ကျွန်တော်အနေနဲ့လက်ဆောင်စကားပြောပါချင်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ဟိုပေါ့ဒီမှာအနေနဲ့ပြောချင်တာကျတော့ဆောနာက policy အကြောင်းလေးပြောပြသွားပြီပေါ့နော်ပြောပြသွားတဲ့အခါကျတော့အရင်ဆုံးတော့ကိုဒီအမကြီးပြောခဲ့သလိုပဲကိုတည်ပြီးသွားပြီဆိုရင်တော့တစ်ဖက်လူလေးစားပေးရမယ်ပေါ့နော်တစ်ဖက်လူကိုစီးတစ်ခုထားပြီးတော့ညီမတို့လေးစားပေးရမယ်လေးစားပေးသွားလို့ဆိုလို့ရှိရင်တကယ်လေသူနေထိုင်တဲ့ပုံမှုတည်ပြီးတော့ညီမတို့ကနားလည်အောင်ပြင်လုပ်ပေးရမျိုး action ယူပေးရမျိုးလည်းညီမတို့လုပ်ပေးရမယ်ပေါ့နော်နောက်ဆုံးတစ်ခုအနေနဲ့ကတော့ဒီ policy တွေပေါ်မှာမူတည်ပြီးတော့ဒီ policy တွေအတိုင်းစစ်သုံးပေးဖို့လည်းတိုက်တွန်းခြင်းနဲ့အဲ့ပုံမှာမူတည်ပြီးအကုန်လုံးစစ်သုံးမယ်ဆိုလို့ရှိရင်ဒါအကုန်လုံးပါဝင်ပူးပေါင်းနိုင်တဲ့ပတ်ဝန်းကျင်တစ်ခု workplace တစ်ခုဖြစ်လာနိုင်တယ်လို့လည်းယုံကြည်ပါတယ်ဟုတ်ကျွန်တော်ရဲ့စကားလက်ဆောင်ကတော့တော်ပဲပြောပါတော့မယ်ဆိုတော့ဘဝရတူတောင်းပါတယ် enjoy လုပ်ပါမိမိရဲ့အရှိကိုအရှိတိုင်းနေပါလက်ခံပါနောက်ဆုံးတစ်ခုကတော့ကိုယ်မပျော်ရွှင်စေတဲ့အရာတွေအားလုံးကိုဖြတ်တောက်ဖြစ်ဖို့တတိရှိပါလို့ပဲကျွန်တော်ပြောချင်ပါတယ်ခင်ဗျကျေးဇူးတင်ပါတယ်အခုလိုမျိုးစကားလက်ဆောင်ပြောပေးသွားတယ်ဒီ panelist တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ကျမတို့ရဲ့ဒီ TikTok show ကောင်းစဉ်ဖြစ်တယ်ပေါ့နော်our role in media environment that welcomes everyone ဆိုတဲ့အတိုင်းပဲဒီလိုမျိုးပတ်ဝန်းကျင်ကိုတိဆောက်ဖို့ကဒါကျမတို့တယောက်ချင်းစီရဲ့တာဝန်ဖြစ်တယ်ဆိုတာကိုဒါကျမတို့သိလိုက်ရတယ်ပေါ့နော်ဒါကြောင့်မို့လို့ဒီ talk show ကိုကြည့်မယ်ဒီလုပ်ဖို့ gain back တွေကိုပြောချင်တာကတော့ပေါ့နော်ဒါကိုယ့်ရဲ့ဒီလုပ်ဖို့ gain back တွေအတွက်ဒီ ally တယောက်အနေနဲ့ပေါ့နော်မမမရက်တီပေးပါဆိုတဲ့အကြောင်းရဲ့ပြီးတော့ဒီလိုမျိုးကိုယ့်ကိုတယောက်ယောက်ကနေပြီးတော့ဒီလိုမျိုး pronounce ပေါ့နော်နာဇာတစ်ခုကိုသုံးလိုက်တဲ့အချိန်မှာကိုယ့်အတွက်ရောဒီတဘာသူအတွက်ပါဘယ်လောက်ထိစိတ်ထိခိုက်သွားလဲဆိုတဲ့အကြောင်းအရာကိုပေါ့နော်ဒါကိုယ့်ကိုပြန်ပြီးတော့ sensitive စေချင်တယ်ပေါ့နော်နောက်ဆုံးတစ်ခုကတော့ဒီကိုယ့်ရဲ့ team မှာပေါ့နော်ဒီအကြောင်းအရာတွေကို talk show နဲ့ပြီးသွားတာမဟုတ်ဘဲနဲ့ကိုယ့်ရဲ့ team member တွေကိုယ့်ရဲ့ team ဆက်လည်းဆက်ပြီးတော့ဒီအနာဂတ်မှာဆက်ပြီးတော့ဆွေးနွေးသွားပါလို့ဒါအကြံဉာဏ်လေးပေးချင်ပါတယ်ပေါ့နော်ပြီးတော့ဒီလို talk show တွေကလည်းဒါနောက်နှစ်တွေမှာလည်းဒါပြုလုပ်သွားမှာဖြစ်တဲ့အတွက်ဒီလိုမျိုး talk show တွေမှာပါဝင်ခြင်းနဲ့ဒီလုပ်ဖို့ gain back တရားပေါ့နော်ဒီ KBZ collapse ကနေပြီးတော့ဟုတ်ဒီ anonymously ဆက်သွယ်ပြီးတော့ဒီပြောကြလို့ရပါတယ်ရှင့်ဒီ talk show လေးကိုဒီဖြစ်မြောက်အောင်ပါဝင်ကူညီပေးခဲ့ကြတဲ့ဒီအရောက်ချင်းစီတိုင်းကိုလည်းဒါကျေးဇူးတင်ပါတယ်။ Okay ဒီကျမတို့ရဲ့ဒီ talk show လေးကိုဒီ LGBTQ+ community ရဲ့ဒီ gender equality ရဲ့ကိုဒါကျမတို့ရဲ့တယောက်ချင်းစီတိုင်းကနေပြီးတော့ဒါဆက်လက်ပါဝင်ကူညီပေးသွားမယ်ဆိုတဲ့အကြောင်းပြောကြားရင်းနဲ့ပဲဒီ talk show လေးကိုညီကုန်းချုပ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ရှင့်ကျေးဇူးတင်ပါတယ်